Saliva al cuore. Vieni a te, Saliva. Io. Oio, Pio, Pio, Pio. Dov'è il mio corno? Ciao, Gala. Non sa come va. Trovo quello. Trovo che male dava. Tu via, Saliva. Tu può dire. Allora, che si fa? Voglio dire, Pio, Gala. E allora, che con la mia non con la tria, ma non con la tria, se non c'è la, tu fai male e malone, di usare il tuo regia. Se non con la tria, tu fai male e malone, non con la tria, non con la tria, tu la fai male, cratula, ti usa più mula, tria la tiena, mamma io mi usai, tiene, tiene. Allora, non capria, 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 non
နာရတော့ပါနေရောကငါ့ဆောင်ပြားတည်ကာမဒုက္ခတိကနေရောကဆုံးအစွမ်းတော့ပါဆောနာပရိကမစကြောင်းရုပ်အကျိုးလည်းပါရတော့ပါရတယ်တော့ဒွေမိမိပိအာလာမပါတိကနာသိမိတာပါကတမိတွေဝိမိယလို့ပါဝတိကအေယာတိကောင်လူပေါ်ပေါ့ကိုဆွေ့ရအလိုစာနာကြောင့်ဖြစ်တဲ့ဒုက္ခကင်းအောင်ခြင်းနဲ့ပါဝတိကညာပါရင်ဒီဝိကနာဒီဆုံးရောဒွေလမောဘုံအိမနာနာဒီဆုံးရနမလို့နာသိမိတာပါမမီဝဲနဲ့မကျင့်နဲ့အဲ့ဒါရပါဘူးကတမိတွေအေယာနမပါလဲဆိုရင်ကာမေတုကာမတုခန္တိကလူရောပေါ့ကာမေတုကာဘုံလို့၌ကာမတုခသနာနဲ့ပြုလို့ဖြစ်တဲ့ကာမချမ်းသာမှုအာတိကအဘရကလူချင်းပြီးပြီ။ဒါတို့တို့ဇာမားရင်ဖွင့်တဲ့နဲ့နဲ့ဖွင့်ဘယ်လိုပြောရမလဲဆိုရင်ကာမေတုကာဘုံလို့၌ကာမဒုက္ခသနာနဲ့ပြုလို့ရတဲ့ကာမချမ်းသာမှုအာတိကသဘာဝကလူချင်းပြီးဝါငတ်ကြီးကြပြီးဖြစ်တဲ့အဲ့လိုမြင်အောင်ပြောတာပေါ့အလိုတနာကငတ်တယ်ရေသာလိုစားတယ်ပေါ့ရေသာလိုရေငတ်တယ်ဆိုရင်ဟုတ်တယ်သနာကစိတ်မှာဖြစ်တဲ့ကာမသနာသနာဒီကာဘုံငတ်ပါလေဒါကြောင့်ကာမေတုကာဘုံလို့၌ကာမဒုက္ခသနာနဲ့ပြုလို့ဖြစ်တဲ့ကာမချမ်းသာမှုအာမိကလူချင်းတောက်တာငတ်ကြီးကြပြီးပြီအနုယောကသတ္တာသတ္တာတွေးတယ်သတ္တာကပြောတယ်သတ္တာကပြုခြင်းအချက်ပြီးတော့သောတာပ္ပယောဒယအာရတိယမဟာနိယောဘောနောသုဓမပါလေအာရမိမိကိုယ်ကိုဘုရင်တော်ကတော့ဉာဏ်သက်ကြအနေနဲ့ဖွင့်ရတဲ့အခါမှာဘာဖွင့်လဲဆိုအာရအသက်ကဝိညာဉ်ကောင်းလိုက်ကြတော့ဘောပါဘူးအာရမိမိကိုယ်ကအာရမိမိကိုယ်ကိုကိလမထအလုံးပင်ပန်းအောင်အလူယောကသက်္ခာရကအာထုတဲ့ဖြစ်ပြီးလည်းပဲအဆုံးမဲ့ပဲလူသရတနာနဲ့နှလုံးသွင်းပြီးတော့ပြုတဲ့အချိန်မှာလည်းသုံးတဲ့မိမိခန္ဓာကိုယ်ပင်ပေါင်းအောင်လုပ်တဲ့အချိန်မှာလည်းသုံးတဲ့အဲဒီသုံးတော့နာပိဋကပါသမီဝဲတယ်လို့ပြောတာ။ဒါကြောင့်ရတဲ့ကိုယ်တော်ကဟာစကြောင်းနဲ့သားလာပြီ။20နဲ့ကိုယ်နဲ့73နဲ့လုံးလုံးနာရတဲ့မှာဒီမှာလို့ကာမဂုဏ်ခံစားရတယ်။ဒါကိုစဉ်းစားရတယ်ဒီကာမဂုဏ်ကိုခံစားနေဦးတော့လူတော့ကမသိနိုင်ဘူး။ဘယ်နဲ့ပြောလဲလား။ရံဘသူဘသူရံဘဆိုရင်ဒွေယာတိဌာနလေးသောယာတိဌာနလေးဘူယာတိဌာနလေးဒွေမာဆိုလို့ရှိရင်ဒီအောင်ဌာနလေးသောမာဆိုရင်ဒွေအောင်ဒုက္ခလူဏ္ဍော်လေးနဲ့ဘိုးလေးမာလေးလုံးပြတာလေဏ္ဍော်နဲ့အဲ့လိုဒွေဘိုးဆောင်သုံးခုပြောင်းပြီးတော့ဒုက္ခလူအေဒီထိုက်ပြီးတော့ဗာအရင်ပြောပြောရအောင်ဇာတ်လို့ရတယ်ခံစားတယ်အဲ့လိုခံစားရတော့ခင်ဗျဘိုးလေးနဲ့သူဝိညာဉ်သားပဲဘိုးလေးသားကတော့ဂျူမဲနဲ့ကနေဖြစ်ဘူးဘွေဘွေနဲ့လက်သေးဘုရားရိပါမျိုးစုံကိုသာသင်ရင်းပြီးတော့ဒုက္ခကိုဒုညတော်ရရခံစားဒုညတော်လည်းရုံးတူလို့ရစဉ်းစားရင်မကင်းမိုးရတာသူကလည်းမြေလာတဲ့ဝိဘဝနဲ့လက်သေးတယ်ဒါဘုရားရိပါကြတော့ပါဘုရားဒုညတော်လည်းရုံးလို့ပြီးသာ
ကျောင်းသားဆိုတော့ပါတယ်မိမာရီဒီကဘုံပြီးဖို့တဲ့ဒုက္ခဘုံပြီးဖို့လာပြီသူကကြည့်ယူနာတော့အဲ့လိုနဲ့တတိတတိညာအရာဝင်လာတယ်ဒီလိုနဲ့လည်းပြောဘိုးနဲ့နဲ့ဆက်လာကြည့်တယ်အဲ့ဒီတွေ့တယ်ဒုက္ခဘုံပြီးဖို့လာပြီကြည့်တယ်တတိတတိဒီလိုပဲသူလက်ဆက်လို့ဆက်လာတယ်ဘာဆက်လာလူဝါပါဒီအလိုတနာနဲ့ပြည့်ချမ်းသာဖို့ဒီလိုပဲဘိုးနဲ့ရဒီဘိုးချုပ်နာသာကြည့်ဒီလိုလားဘာဒီလိုစတာမီတို့ကတော့ပြည့်ပြည့်လိုက်တယ်ပဲဗတ်တယ်မှာပြည့်စုံသွားတယ်လို့ရှိကြတာစဉ်းစားကြည့်အဘိုးမပါတယ်အဖိတ်မပါတယ်ကိုယ်တလုံးဒီရက်သေးတဲ့နာလူတွေတော့ပဲဝိုင်းပြည့်ပြည့်မပြည့်နိုင်ဘူးအလိုစားရဟာမုတ်သိချင်းတောင်းတာချင်းတာငတ်ဖို့ချင်းတာမပြည့်နိုင်တာလားသူတို့နားလေလားကောစဉ်းစားသူနားလေလဲမှာနေရတာသူမပြောတော့ဘူးမပြောတော့သူဘာဖြစ်လဲဆိုတော့သူကတော့သူတော့ပဲတော်ရတော့သုံးပြည့်စင်းလာတယ်ဒုက္ခရာသရိယာဒုစရာမာမာယိကရယူစာပြုရသရိယာကျင့်မာယိတော်ယူစာပြုကျင့်စင်းလာတဲ့အခါကြီးနာရဏရယူပါပဲပါပဲတော့ဒီဘုရားသာပြရတော့ဘုရားခန္ဓာကမြေကိုကြည့်တာပေါ့မောင်သာနောက်ပါမျိုးမြေကြီးဆွေးပြီးတော့တိုက်တယ်ဘုရားမန္တရတော့ဒေသနာအလိုရာပြောရဒီဘဝကြီးရူစီကိုညီတာရည်များရာသာမုတ်စီကိုပြေးပြီးတော့ဆိုင်ရဲသွန်းတဲ့ဘင်္ဂါကိုဝတ်ပြီးတော့တောက်တဲ့တယ်လို့သာမရလားဒါနဲ့နှစ်ပိုင်းတော့ရှိဘူးရုပ်ရုပ်ကိုသားသမီးတွေကိုမြေပြစ်တွေကိုစေကိုသားရင်းတွေသားလေးတွေချစ်ကြည့်တဲ့ခါကျတော့ဘာလို့လဲအလူတွေမှလေမြေကလေးလေးမှပုံလေးတွေဆွဲတယ်အာသိတရမင်းသားအလုံးလေးပေါ်မှာထိုင်လို့သမီးကိုသားရက်နဲ့ပြစ်လို့အဲ့ကိုပျောက်ပင်လို့နော်အဲ့တော့ဘေးသားမှမြင်းနော်ဘေးသားမှမောက်ဆန်းအလိုဘုံလေးတွေ့ရတယ်။ဒါကတော့ရောအဲ့လိုဒီလိုဖြစ်ကအဲ့ပုံစံတွေ့ရင်ဘာဒီတရားကြည့်ရင်ဒီဝင်ဒီကောင်းတဲ့ဒီပါနေတာသာဒီဖြစ်တယ်လို့လား။ဒီသာဒီသာနဲ့ဒီလိုကြမယ်။အဲ့လိုဓာတ်ရိုက်တာကမြတ်စွာဘုရားရဲ့ပုံမှာမဟုတ်ဘူး။ရိုးရိုးသဒုံးလေးနဲ့ကြည့်တယ်။ဒါတို့အစ်ကိုသားပဲလို့ပြောပြောလို့မြတ်စွာဘုရားကအဲ့ဒီအသိခံတာသမီးကမရှိတော့ဘူး။အဲ့လိုဒီသာတို့ပြောတယ်။အမှန်တရားဟုတ်တာဒီလိုဖြစ်ကဘုန်းတော်ကြီးရဲ့မဟာယာနဘုန်းကြီးရဲ့ယူဆဖြစ်တယ်။ဒီတရားဝါရဘုန်းကြီးရဲ့တော့တကယ်ခန္ဓာရဲ့ဖြစ်တင်ကမျက်စောပြောင်းပြီးသံဖို့စိတ်ကိုပဲနားနေနေပဲတော့သဘေကိုခေါင်းထုတ်လိုက်။ဘုရားလိုလို့အခုဒီကတော့ပဲပေါ့။ဘုန်းကြီးကိုပဲသံကိုပဲသာလို့ပဲပြောခန္ဓာရဲ့ဆုံးတဲ့သင်္ခါကိုဝတ်ပြီးတော့တော်ထွက်တယ်။အဲ့တော့တော်ရတာကမှသူကလည်းကိုရှင်ကားတော်ကြီးတော်ထွက်လာတယ်။တော့မာလို့ကောင်ရာဇူပြည်နဲ့ဝေးတဲ့ခါညနေတော့ရောက်အဲ့တော့ညရောက်တော့တိုင်းကစာအောင်ဟာတယ်မနာမပေါ့ကြီးပေါ့ကျွန်တော်လူညံ့တဲ့ဂျီဝါပြင်တာအဲ့ဒီမှာကျွန်တော်စာအောင်နဲ့ခဲ့တော့သူကမဲဟုတ်ပေါ့ဒီတပိတ်ကိုကြိုက်ပြီးတော့သူတဲ့ရောတော့ဦးစူးစားရတာအေးနေရနေတဲ့ခင်နှစ်နာရီတော့ဘယ်လိုမှမဆိုချပါလိခေါ်တော့ဟုတ်ပါဘယ်လိုပေါ့ဘူးအတို့တွေပေါ့ချပါလိလို့ခေါ်တယ်ဘယ်လိုပါလို့ငံပြားလို့ပါလို့အဲ့လိုကြာလို့ပုံပြလို့တိုးလို့ဂျိုဘာရဲ့ကပြောလာတယ်ခေါ်တာနှမားရဲ့အဲ့ဘာလို့ပါလဲသူပြလို့ပါတဲ့ဆိုတာသူမှဆိုရင်အဖိုက်ပေါ်ထဲမှာမတော်ပါနဲ့ငါတပိတ်လေးကိုသူချလိုက်ပါပရမလာလုံးတော့တော်တော်လာတာစသားတဲ့စသားဆိုပြီးသူချပါလိအခုနဲ့ချက်ကိုသာပါနောက်တော့ဘောက်ပါကြည့်ကြည့်မယ်ပုဂ္ဂိုလ်ရဲ့နှလုံးသားတော့ဗိညာဉ်ကြီးကမပြောလို့ဘုရားအမှုရာကတော့ဘုဝ္စားကတော့ဒုံသနာဒလောသားတယောက်ရဲ့ဘုဝ္စားလေးအနာဘာဘာဒီမှာပါတယ်။နေရာတော်တဲ့သွားပြီးတော့သရောင်းသားတယောက်ရဲ့ဒုသနာတယောက်ရဲ့အနေနဲ့ပြုတ်ချက်နေပါ။ဒါပေမဲ့သလုံးသားကတော့အလှပါလို့နဲ့မြင့်မြတ်ဆုံးပုဂ္ဂိုလ်ကြားတယ်ကမောင်မဟုတ်ပါဘူး။သဘောကသတ္တယောက်ကြီးတော့ဘာမှလောကကြီးမှာခံခံနာနာနေသွားဘာမှမရှိဘူး။ပရသာတရားလို့ပြတယ်။ဒီဥက္ကဋ္ဌကသဘင်ကိုဖြတ်တယ်။အဲ့တော့ရိုးရိုးနေရတာသလုံးလေးနဲ့မြင်လာရတယ်။ဒီကရာကြောင့်မဟုတ်ပါဘူး။ဘုရားသံဃာရဲ့ကောင်းကောင်းကြီးပါလေ။ဘုကြီးရဲ့ကတော့။အဲဒါလည်းရော။ရောသာပေရုပ္ပ။ဒီဥပိ္ပသာပေရ။ခန္ဓာကနိယုစီယတော်တဲ့လို့ပြ။အခုနိကေဆိုတဲ့ကျမ်းနေရာဘုရား။မိဘတော်ကသာရင်သဘောပါလေ။ဒီတက်ကြနိုင်တော့မှဒီကမလို့ရွှင်ခန်းတော့မှသာသည်။ဒီနာသီးတွေကိုဘယ်ရင်ကိုဆိုးပါ။သာသာကိုဆိုးတယ်လို့တိုင်းတိုင်းဒီနေရာမင်းနေရာနော်ဒီကလာကြပြီသာသည်။ဒီတိုင်းဒီမှာဒီကလူတွေကြောပါလူတွေကြောတော့အင်းရနေတာပါဘာသာစတေဝင်းဖြစ်မယ်အဲ့တော့ဘာလို့စတေဝင်းတွေရတယ်စတေဝင်းမင်းရဲ့
유리 기하고 공교하고 나라의 도물을 반해도 미리 파리 수인 유리야 내 이루지 공익이 따리게 자야 유산해야 좋아 원어 강가 미국 시위로 포트를 내놓으라 그러니까 리바로와 미국 따리게 자야 사도시 국회의로 당연히 수련 내가 오죠 너는 내놓으라 내 유사한 나에게 보고 유리와 누가 유사한 수위하여 너 유리내나 주임에, 세상에, 세계에, 동작에, 그러면 너 아마도 못이다. 대야, 한디야래. 계속해야 돼, 그렇게. 왜냐면 계속해서 사비 가봐라래, 그럼. 지금은 저 사비를 가봐. 이야기 됩니다. 그게 이만하다가, 이는 뭐였고, 이유로 그렇게 다하는 거야. 사인하다가, 계속해야 돼, 이해한 거지. 계속해야, 지하철에, 저거우산에, 너, 내는 것만에, 저거우산에, 나는 그래가지고, 신나는가, 사람들이. 나의 방향이 계속해 쫙 알려주고, 사후마이, 양도구가 계속해 쫙 알려주고, 내가 쫙 알려주고, 내가 유리해, 눈을 유리해. 계속해, 나도 그 놈의 수가 비자. 어디 오기가 비자, 사후비니아, 중계석이야, 그 놈의 수가 비자. 니엔티 전에, 니아를 방금만 구울을 해도 비자. 오다니, 너가 오다니 아비하고, 그래, 구울을 해도, 유용사람의 조세 수치. 아, 감이야. 아니, 말해, 가만. 누가 나를 맞는다니. 나를 말해, 이거 가까보면 이게, 누가 나를 이게, 누가 누가 나를 이게, 이제 이게라, 왜 엄마, 엄마, 오래 후. 사가가 이리, 이제 이게 나가, 손오기 때문에, 막 뛰네, 그래도. 누가 나를, 내게 보내 나를, 주변에 나를, 물건에 나를, 아까운 돈을, 뽀뽀해, 그리마, 이거 사동성. 가운데 사이 도장 도서에 역자다 이거 말이 미마리 까고 기본에 해를 누고 저기 물을 찌주게 도서에 가다에 나 여도야의 표현이 야이네 그렇게 보내라 스나니 루마다 말해 사제 원자에는 기종에 하라리 사도에 가공유 기본에 가공사에 가공에 가공표에 다 루마다 스나니 요유를 스나니 요유를 스나니 보이고와서 분야를 감사하네, 감사하네, 그렇게 예배해요네, 손아보다 대하오네, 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 그리고 마자기 대하오네, 사제네, 다가지 하나 보아, 지금 외국 오신다, 여기 외국 오신다, 마신다, 그리고와서 감사하오, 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 이게 바로 가옥 교양하고 이기용 좋아해. 가옥 사야하고 누르면 이 가옥에 있는 이 바로 비페리 세탁을 보고 이기용 좋아해. 그리고에 가옥 비페리 보고 누가 알로에 녹음하니 약간 세이바 세이바 이 노래나 약 구라오미야 세이바 신예미야 다바정미 누나보아가 또 가오미하고 가오사하고 가오미하고 다 누구하다 호가에 나오미하고 두디루 두이 두이미래요 이리 가오사 가오미 가오미라로 스리샤네 우리 형아 원래 마비로 두이네 가오사 사미 바로 에이메 이 바로 미초기 외에 스리샤네 다 마비 나도 나로와 누구하고 야라네 가하 그곳은 나 가오미하고 가오미하고 가오 내자도 미국이 외국, 가국이 외국이 남이 그리스한테 밥을 잘 어울려 누가 주인이야 누가 좋아하래 스위의 능력 구수가 무시된 거야 니끼리가 능력 정성 무시된 거야 그리고 생각하러 뭐라 그러죠 미가루가 무이비로 내일이 유지단이 되냐 니가 뭐 루트나니 페이퍼가 공파에 공정을 이필로 이런 거 없이네 모래가에 에이메 사메 미국이 외국 나오니 모래가에 에이메 사메 미국이 외국 아마 중요하게 뭐야 그러니까 내가 오늘 간 얘기야 이화를 한번 해보고 루사가 끝나요 이제 효과하니 너꺼 나 요배에 두면 사호세구 배위로 사이 손에 내가 오히려 그렇게 아니 너희는 아마 우유구이가 저거 여기서 그 말은 신나를 두고는 그러나 효과 드리야 못하고 효과 드리야 유어 그라 어 드리야 유파인 좋아 그라 유치 유사유 드리야 지금 여유 비례
လူစီရဲ့ဒီဟာမကောင်းတဲ့အပြုဘူးပေါ့လူစီရဲ့ဒီဟာကောင်းတဲ့အပြုဘူးပေါ့လူစီရဲ့သူ့ဆိုတာကောင်းတော့စိတ်ဓာတ်အကျင့်အဲ့ဒါကိုကြည့်ရဖို့ရည်ရသူစီရဲ့အဲ့ဒီကိုဘာသာပြန်ပြီးရသူ့စိတ်ဓာတ်သူ့ကောင်းသွားစိတ်ဓာတ်ချင်းဘူရကောင်းသွားချင်းနဲ့နှုတ်ဘူရကောင်းသွားချင်းနဲ့တွေးတယ်လူရကောင်းသွားချင်းနဲ့ဘယ်လိုတွေးလို့ကိုတွေးလိုက်တဲ့တွေးဟာတော့ပြောမယ်တော့ပြမယ်ဆိုရင်ကိုပါဝင်ရောကိုချမ်းသာတဲ့အတွေးကိုတွေးတယ်ပြောလို့ပြောတယ်ပြုဖို့ပြုတယ်ဟာသူစရိကကောင်းတော့အကျင့်ကုလို့လို့ပြောတယ်သူစရိကသူဆိုတာမကောင်းတဲ့စရိကကျရင်ကိုချမ်းသာပြီးတော့တွေးတယ်ကိုချမ်းသာပြီးတော့ဘုရားဘုရင်တွေးတယ်အဲ့လိုပြောတယ်အဲ့လိုပြုတယ်အဲ့ဒါသူစရိကမှားရတာကျင့်တယ်လို့ပြောသူဆိုတာမကောင်းတဲ့မှားမှားရွံ့ရွံ့သူဆိုတာကောင်းတဲ့မှန်မှန်ကန်ကန်ဒါသူစရိကကကုလို့ပြောတယ်သူစရိကဆိုတာအကုလို့ကိုသူလိုလေအဲ့တော့ကောင်းပြီအဲ့ဒုသတိကဒုသရိုက်ပဲကွာလို့ဒုကရဒုဆိုတာပါမာရီမင်းကရယူစပြုပြီးသရိကကျင့်မာရီတော့ယူစဒီကျင့်တဲ့ချိန်ကိုဒုက္ခရသရိယလို့ပြောတာဒုက္ခသရိယခန္ဓာကိုပြောင်းအောင်ကျင့်တာမဟုတ်ဘူးဒါတော့ပဲအဲ့တော့ဘယ်တော့များပါဘယ်လိုယူစခန္ဓာကိုယ်ထဲမှာသဏ္ဍာန်ရှိတယ်လို့ယူစတယ်အနာရှိနေလို့ဘာဒီလိုဒီလိုက်လိုက်ကြားလိုက်တယ်မှာပြောရအောင်ဘာသာဖြစ်နေအခြားတော့ဘောမမိတ်ကလည်းမရှိရဲဆက်ကြည့်မယ်ဒိန်ဒီဘောမဘာသာဖြစ်နေအလုံးစားရတယ်ဖြစ်နေဒါပေမဲ့ဘီဒီခန္ဓာကိုယ်ထဲမှာရှိနေတဲ့သဏ္ဍာန်ကိုငါဆုံးအောင်ကျင့်တယ်ဒါသဏ္ဍာန်ရတယ်ဒါကြောင့်ဘာလို့လို့ငါဆုံးဆုံးခံပြေလို့တော့မှာလေးကျွေးကြတဲ့စီကိုလိုက်အောင်စားပြီးဖြစ်ဒါကျွေးကြတဲ့စီတီကိုလိုက်အောင်မစားတော့ဘူးပြန်ရကြည့်ကြတတိယကြတာပဲစားတယ်အဲ့လိုကျင့်ပါရုံပါကြီးစားတယ်ခန္ဓာကိုယ်ရှိတယ်ပြီးတော့ကိုယ်အောင်လုပ်လို့ကျင့်တယ်ဘယ်တော့တာပါ့မလဲရှောင်းတယ်ဘုရားပြီမှာတရားအားလုပ်တယ်ခန္ဓာကိုယ်ရှိတယ်ပြီးတော့ကိုယ်အောင်လုပ်လို့အားလုပ်တယ်ဘယ်တော့မှလည်းရောင်းရမယ်ခန္ဓာသည်အရှိတရားဟုတ်ခန္ဓာသည်မရှိတရားလည်းဟုတ်ခန္ဓာသည်အရှိတရားလို့ပြောရင်သတ္တရာဒိဋ္ဌိထိုင်နေတဲ့ခြေရောင်သဘာသနာဒီမရှိတရားလို့မရှိတရားလို့ပြောလို့ရဘူးသနာဒီဖြစ်တော့ဖြစ်တယ်ဒါတို့ကောင်းပြီသနာဒီအခုအသိဉာဏ်ရဲ့ကံကဘာဖြစ်လို့ဒီဘုရားကောင်းနေအောင်သနာဟာရှိလို့ဖြစ်နေပြီတော့သနာကိုကိုအောင်ခန္ဓာကိုပြန်ပတ်တော့ဖြစ်ပြန်ပတ်အောင်ကြည့်လိုက်ရင်ဒီကံဖြစ်နိုင်တော့ဘူးလို့ယူဆပြီးတော့ဖြစ်တာဒုက္ခရသရိယမာယုတော့ယူဆရည်ပြုဖြစ်နေတာဒုက္ခရသရိယယူဆမှားသွားအတွေ့အကြုံပါဝါအဲ့ဒီကောပါဝါရောသံဃာဒီခါရဲမှာရှိနေတယ်လို့ယူဆပြီးတော့ဘုရားကြီးကုံအောင်လုပ်လို့ကျင့်နေကျောင်းနေဒီကကြာပါလေသံဃာမပေးနိုင်ဘူးဒါကြောင့်ပြောတော့ရပါတော့ဆိုရင်ရောသာယအတ္တတိကဝနာမျိုးတော့အတ္တဒိဋ္ဌိကိုကိရမထအလုံးပင်ပါအောင်သံဃာကိုရှိတယ်ပြင်ပြီးအမှုသတ်တာတက်တာယောဂအားလုံးရှင်းနေခဲ့တယ်အဆုံးတည်းအဲ့လိုယူပြီးအောင်လုပ်ရတယ်။သာသနာ့အရှိတရားကိုယူဆရင်သတ္တရာဒိဋ္ဌိသဘာဝရောယခန္ဓာရဲ့မှာဘုံယူခန္ဓာရဲ့မှာဘယ်သတ္တဝါရဲ့ခန္ဓာရဲ့မှာသံသာသည်ရှိနေပါဘူး။ဒါပေမဲ့ရှိနေမဲ့ဒီသနာပါလို့ဖြစ်နေတော့ဟုတ်တယ်မသိလို့နှလုံးသွင်းသွားပြီးဖြစ်နေတယ်လို့ဒီအောင်ကိုပေါ့ဆက်ပြောပါမယ်။နောက်တစ်ခါကလည်းသံသာသည်အရှိတရားကိုယူဆရတဲ့ဟုတ်စေသာဒိဋ္ဌိသဘာဝဆိုတဲ့သနာဒီချစ်လို့ဖြစ်နေတာပေါ့လို့ယူဆရင်သတ္တရာဒိဋ္ဌိသဘာဝဆိုတဲ့။ဘောဘုရားဒီဖြစ်နေလို့ပြီးတာ။ဘောကမဟုတ်ဘူးအလိုနဲ့နှလုံးသွင်းပြီးခံစားခြင်းဟာအစွန်းတစ်ခါလို့ပြီးတာလေ။သနာဒီသဒ္ဒနာဒီချစ်လို့ဖြစ်နေတာ။ချစ်လို့ဖြစ်နေတာဟုတ်။မသိလို့နှလုံးသွင်းပါမဖြစ်နေတာလို့ဘုရားပြောခဲ့တယ်။အဲဒီကြောင့်လည်းပတ်သက်လို့ဒီလိုဥပမာလေးပြကြည့်အောင်ပါ။အဲ့တော့ဘုရားတော်များရှင်ဟာလူသစ္စာလေးပါဘူး။ကာမတော့ပါနိုင်တယ်ကာမတော့ပြီးတော့မြင်နေအောင်ပြုပါရပါမယ်ကာမတော့မြင်အောင်ကာမတော့အလုံးသံဃာကိုပါနိုင်တယ်ကာမတော့လည်းရောအတ္တိကမနာသံဃာရှိနေပြီးတော့ခန္ဓာကိုပြင်အောင်ဖြစ်နေဒုက္ခရပိယသံဃာရှိတဲ့ကိုယ်အောင်လုပ်နေဆိုရဲအစောကိုလည်းနေနိုင်တယ်အဲ့လိုသုံးတော့အတ္တကိုကာမတော့ပြင်နေခဲ့တာဟာရသော်ပြာသည့်အရိယသာရောသုံးဖို့ပြီးတော့နော်ဒီထဲမှာငါဆွဲသံဃာဆွဲမာနာပဲခင်းတယ်အဲ့လိုခင်းပြီးတော့ဒီအရှိသာလေးပါဟောကြားရတယ်မှာမြတ်စွာဘုရားကြီး
你要多少房子？最大不到的，最少到最大的，最大不到的，最大的，你要一年多少房子？啊，我去，你们不行，你要一个月了，我看了一下房子身上。哎，你多少嘛？你多少？你多少？你得看着咯。你多少？你多少？这买嘛？哎，叫你，你搞了嘛？你干啥子？不顾人家。那你干啥子？不顾人家？那个多少？多少嘛？你干啥子？对，太太、他来、谁要来、谁来、谁来，都是别阿叔的哦。你想知道吗？知道你干嘛呗？哎，那有太太他来叫你。你家里阿婆已经开始了，我们爸爸不，我们不，你看那地方路不会不会那边开始了，路马路不会走，我们会打的，线路的马路线的，在那几点钟线开，在那几点钟线两路了不，哎呀不，线路我们打的通安的，通安的那条路，路马线先叫进去，在那几点，在那几点，在那我们那边的，星期五的话，在那后面的路口的，马路不堵的，那线路。对我单位的，还有他说，在那我跑来有水啊，我来都叫没有，这样我有钱，我都想睡。俺都经常俺都那个，不离开俺都的，退休了，俺那个娃老婆找的，俺那老婆，还没下来，俺都家里俺都没有，这少家子年年都很花，这样子，送到一家店了，哎呀，这样子就安的紧，还有把娃给送开，送到一家店了。俺都家里来的嘛，你看哪里，太太哪里，哪里？要怎么样？内部领导有，你看他也是多的，而且你看他路，这个话太累下来，这样来，今年下来，马路底下来路，想到吗？有的地方那个话太在哪里，他在哪里，太阳在哪里，今年在哪里，那路太在哪里，马来亚州在哪里，太阳州在哪里，喏，今年下在哪里，那路太东哪里，他东哪里？你要弄哪一点？弄哪一点？看住，你哪一点？看住，哪哪一点？小哪一点？要弄好，哎呦喂！那你有个别，那个在修，那压压的对不对？你妈别，你有，说你敢打耶？你有，哎呦，你要标准，看到了吗？哎呦，别着急啊！反正你看到路，太累他了，这个话又没有说，这个话这不管说什么嘞，太累啊，累啊！哎，看一下咋了？我这今天今天阿里爬楼梯对啊，对啊，今天没上楼梯对啊，对啊，这样没修梯对啊，这路太累下来，爬的都累下来喽。哎，对，那路太累下来，爬楼梯啊喽。那路没人看到，你说要没人，你看他，你看他也爬楼，他成功了吗？那路嘛，你看你起下来，你看你用的阿布在你起下来，你看用的速度在你起下来。哎，阿叔都干厉害，老婆我就给你，如果嘛嘞，哎，阿叔干厉害就给你，哎，阿叔都干厉害，就给你不要，那都太难下来，别的呀，你说干嘛太难下来，别的呀，这个阿叔都干厉害，就给你不要，你说干嘛嘞，都阿叔都干，都干厉害，这个我就不，不如你说干嘛太难下来，今年的这个，这个阿叔干厉害，够没？干工的，那个干工的不准，还有比如这口这里啊，还有干工嘛，干叫这点为难人，就没为难叫嘛，这样年年的哦，有表现啊，这没，还有哪个话嘞？干工的这口这里啊，两表面，哪些没看到路？这个话太没看到的，哪里都没看到路，别人说太没看到的，你哪里看到没看到路？哪些过了？这个阿布在演戏的，哎，阿布都在演，布都在演，就为这样叫这边不愿哪里，阿布都在叫，今年的就考回来，我们布都在演，就为他哪里不考回来，我们，他说哎，阿布都在布都在演，他比就不比你好，太太家里的姐姐啊，他说太太家里的姐姐叫，这个阿布在布都在演啊，就为不要了，你说干嘛嘞？你看路啊，看一看我，你看嘞，阿布在布都在，他最牛，他比你牛。干工人，干工人，干掉这个，不干不干，为哪里？年的，为哪做年？最低，为哪要这个多少的？年的在，然后干工人，这股这样的，为哪年过来？
우리나 그 몸에 피하고 뭐, 이름 태양이 하루 태양이 아무리 이제 내년에도 네가 다리야 저로 그래서 내가 우리나 파이너 나마 로베오도 나도 얘네 가지 네가 나로 그러고가 피하는 거 우리 이제 못지냐 마나 아마라고 하지 걸어 말이 나도 그러고가 미네 이런 대로 타이라이 타이 아로미야 세미지니가 피하는 네가 바로 공부하러 미네라고 이로 타이라이 타이 아로미야 피하는 네가 세미지니 바로 공부하러 그러니까 나이 그치 해요기 다시 아 세미지니가 이로 아로미야 피하는 네가 바로 공부하러 이로 대교로미야 그래 다시 해내는 게 비샷에 나와오 이로와 피하는 공원 피해내 대교리네 피하는 공원 우리가 좀해 우리나라가 우리나라가 이제 누가 예비요, 세가 우리나라를 농협이요, 어? 그래가지고 우리나라를 농협이 예비매로 세금 있어야 니까 보내지 못해. 세네들이 지금 살가이다는 아론이야. 그래가지고 럭고 뭐하래? 세금 어디 우리로 교래? 나도 이대로 마찬가지네. 나도 이 자체가 아까리야, 너무 하시오. 나는 내가 어디 그거 마치. 자체가 아까리야, 럭시 말해 어디. 세네들이 찌르가 하래? 그냥 럭고 가면 되겠네. 나 재밌네. 이거 타이라이 타라이 놈이야. 뜻한데 타라고 배가 어른데 시인이로 아침 마을에 이렇게 저리야 묘해. 여기로 생각이네. 타이라이 타라이 이거 아름이야. 그냥 또 엄지에 매우 묘해. 그냥 바람씨 가면 되지. 쟤네들이 아름이야. 그냥 나 바람고 가면 되지. 그거 안 하려고 그러네. 그러니까 자기야 도시하고 뜻한데 이치겠고. 쟤네들이 지금 안 돼야 공부하래. 내야 공부하래로 뛰게. 니까리야 나로 공부하면 이리로 니네 这个我明白，这个咱们老师也说，这个比较也大。而且这个咱们啊，老师也说的都比较多。但是咱这路，咱们老师咱们自己背的，咱们接的多，这个话机会也偏不留啦，你看怎么样？没有，上面的那对，而且你看那路，他在路上我几乎在外地，老远的多，这个咱们还背的，从你看那边要，咱们这里都路啊都来的哈，这样你老公过来路。 这个目标是啊，不是啊。然后发现，然后是啊，你看那一点啊嘞，然后我们那边的讲的啊嘞，讲的这里老公过来了，然后不叫我们家五哥，但是他没毛病。这个我们那边的兄弟讲的讲的哦，那个讲的阿叔的姑姑讲的啊，老细节的，老大细节的嘛，老细节的，这个这个讲的哦，对下来啊。然后发现，然后讲的啊嘞，那个讲的老细节的，老细节的。 那个咱们老师们那个的，估计说我们没去看看他们的，对嘛？看那个对嘛？我记得了嘞，看那个老公他们的，看嘛老师们那个的，老师那个的，就老公他们的，看那个我记得了，那就是这个辈子啊，记得哪都不知道，没有，因为啊，那些，记得最慢的，记得哪里，记得有些啥子啊？那就不要理解他了，没啥子啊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 ，没啥子
သူခင်ကသူခံဓာတ်နေကြရပါခန္ဓာကိုယ်သက်သာလို့နေပြီးတော့စိတ်မှာဝေဒနာကလုံးပြောင်းခြင်းချမ်းသာဒုက္ခရင်းရခြင်းဆိုတာဖြစ်နိုင်ဘူးချမ်းသာလို့နေပြီးတော့စိတ်ကပြိတ္တာရဲ့လုံးပြောင်းခြင်းဆိုတာတော့မဖြစ်နိုင်ဘူးလောကီကသူခံဓာတ်ကြရပါလောကီကခန္ဓာကိုယ်စိတ်ရဲ့ပြင်မအောင်ပြင်းပြစ်ပါတယ်သူခံချမ်းသာကိုရနိုင်မဟုတ်လားဘယ်လိုမှသက်သာပါနေရောငါ့ရဲ့သင်္ခါရရဲ့ဘယ်မှာလုံးတော့ရှိမှာဖြစ်နေမှာလို့လူတော့ကလည်းကြည့်ပါလားသင်္ခါရမှာလုံးကချမ်းသာတဲ့ကြီးတဲ့ဥစ္စာတော့ဖြစ်ပေါ်လာပြီအချီးသက်သာပါနေရောတော့ဘာတိမောက်တာဆိုဖြစ်တာလို့လားလို့သင်္ခါရလို့ပြန်ပြီးဘာလဲသင်္ခါရလောကီနာဒုက္ခနာသင်္ခါရပါမှန်တယ်ခန္ဓာကိုယ်ကိုစိတ်ရည်ရဲ့ကြည့်နေတယ်လေချမ်းသာမှုပေါ့နာသင်္ခါရမရနိုင်ပါဘူးတော့ခန္ဓာကိုယ်သက်သာလို့နေခြင်းနဲ့လေဒီရုပ်ကြောင့်ကြည့်လာလို့ကြောင့်ချမ်းသာဖို့ဒါရှင်မရနိုင်ဘူး။ဒါဆိုဘာလဲပါရ။မှန်ကန်တဲ့အသိဉာဏ်နဲ့ပါလေ။စိတ်ရဲ့ဒုက္ခကိုဒါရှင်သိခံလာလို့ရနိုင်တာ။ဉာဏ်ရောရှိမှလည်းမသိ
တဲ့ဒီရှင်ဒီလိုဘာပုံမှန်လည်းမသိပဲနဲ့ကြာကုန်တဲ့အကျင့်ဆိုတာသူတို့ပညာမပါတဲ့အသွေးပုံကြီးစားဖြစ်နေတယ်။အရှိန်သက်သက်ပဲခန္ဓာကိုယ်ပင်မရုံကဖြစ်နေပညာရှိသူရောမရကြည့်ရရင်ကဖြစ်နေလို့ပြောလို့လက်ဆောင်ရပြန်လာတယ်ခင်ဗျတော့ဒီကနာရီမျက်နှာသာရနဲ့ကြမ်းနေတယ်လို့ဉာဏ်ကြီးကိုလက်ဆောင်ရထူချောင်းရပြန်ပြောပြအဲ့တော့ယောဂီဘယ်ဥပါလိကိုလည်းသင်သာဘုရားနဲ့ကမ္ဘာတရားတွေအားလုံးခိုင်တနာကြီးဖတနာကြီးဝေယောတနာကြီးယတနာကြီးသိဉ္ဇောတနာကြီးတော့ခိုင်နာတနာကြီးဘာလို့ပြောပေါ့သင်အားတွေအားလုံးကြားတယ်ဘာလို့နေရလို့သင်ပြန်လေးကြီးမိဘရအောင်လို့ဟုတ်ပြီမိဘပြင်သားမှာရှိလို့ဘလောင်းရောင်းပြီးရောက်သွားလို့တဏ္ဍာကုန်ရင်ရောက်ပါတော့ဟောတော့ဒီကရလို့ပြီးမယ်အဲ့ဒါတနေ့တဏ္ဍာကဘလောင်းများရှိလို့အဲ့လိုတော့မသိဘူးပေါ့ဒီကနာလို့ရှိတယ်ဟောဒီလိုအားလုံးကဘာလို့တော့တဏ္ဍာမရှိအောင်အားလုံးတာပေါ့တဏ္ဍာကုန်အားလုံးတာပေါ့ဒါတဏ္ဍာကုန်အားလုံးမရှိရင်တနေ့ဒီအဲ့လိုထိုင်ပြီးတော့ရှုမှတ်သွားများနေတာနာလီယာကရှိတယ်ငယ်လေးကရှိတယ်အော်ရောခြေကဘောင်းဆုံးခန္ဓာကိုယ်ပေါ်ရပေါ်ရကိုလိုက်ပြီးတော့ကတ်ချူနေရတာတနေ့တနေ့ခံလိုက်ရတဲ့လို့ဆိုအားလုံးနေတာဆက်ပြောပါမယ်ကိုယ်ရဲ့တကားဆေးရဲ့တကားသလားတကားရက်ရတကားတစ်သလုံးအားလုံးနေတာဘောင်းပြောလိုက်တနေ့တနေ့အားလုံးအားလုံးနေတာဒီတဏှာကြီးမတော်များပုံသွားလို့တဏှာပေါ်အားလုံးဒီလိုဆရာကပြောတယ်ရောရောဒီလိုသာပြီးရှိမှာပါနော်သတိဟာရှိကနော်သတိမဥယင်ပြိတ္တာဥရိတယ်ဒါကြောင့်လို့ဇေလိုသတိဟာရှိအမြဲတမ်းရှိသတိကြောင့်လို့ဒီနေ့ယောဂီလို့ဆရာတွေပေါ့သတိဟာရှိနိုင်နော်သတိဟာရှိချွေချူမရှိရင်ဟာသတိဥရိဥဥယင်တော့တွေးပြိတ္တာသိနေမှာဝိပဿနာလို့ဒီချင်းကြတယ်လို့ပြောတယ်နော်ဟာတွေးရင်ပြိတ္တာသိနေမှာဝိပဿနာသတိရဲ့သတိရဲ့သိရင်ရောက်လို့ဟောလေ။နော်။ဒီရတာကဒီဟာရှိမှနေလို့ဟောလေ။ဘာလို့ရှိမှနေအောင်။အဲ့လိုဒီဟာပြီးတော့အသိနဲ့ရှိမှနေတော့ကြည့်ရတာပြီးသွားတာပေါ့။သူကြရဟောလေ။ဟောလာတော့ဒီတော့မေးကြည့်။ဟောကြည့်ရတာပါသွားတော့ကြည့်ရတာတတိယောက်ဆိုတာလား။ဆရာဘုရား။ဘယ်လိုပဲကြည့်ရတာတတိယောက်လား။နောက်ဒီတော့ဆက်ရှိလာမှာတော့ကြည့်ရတာပါသွားတာပေါ့။ဒီလိုတိဟာပြီးရှိမှနေလို့ဒီကိစ္စပါတာပေါ့။ဆောက်ရပါတည်းလား။လက်ပါတယ်။ဒါကိုလူကရှောက်ပြီးအောင်ရှင်သူလေးရဲ့ဆန္ဒကရှောက်ပြီးအောင်။ဒါပါတော့ရှိနေပုတ်ပြက်ပြောင်း။ပေါ့တဲ့တွေ့ပြောင်းပြောင်းဘယ်တော့တတိယရှိရ။ဒါကိစ္စပါတာပထမတွေ့တော့ဒီကိစ္စကိုရှိတယ်လို့ယူဆတယ်။ဒါကိစ္စကိုရှိတယ်လို့ယူဆတယ်တော့ဒီကိစ္စကိုအောင်ဖြစ်။ဒီကိစ္စကိုတော့ရှိရောအဲ့တော့ဒီလိုအရှင်များရေဒီကလည်းပါမှာဘူးတော့ဒါလိုတည်းနေအိုင်ဆိုင်လိုက်ကြလိုက်ရေပေါ်ရပေါ်ရလိုက်ကရှိမှနာပြီးတာကရှိမှငယ်လေးရှိညီနေရှိအဲ့လိုရှိမှနေတာတွေကရောဝင်ကလေးရှိဝင်လို့ဆိုတဲ့ကြည့်ပြဲဆိုလို့တော့တော့ကြည့်ပြဲအဲ့ဒီကမအောင်ဘူးဘယ်တော့ပြန်မအောင်ဘူးလို့ညင်းနေတော့လည်းအဲ့လိုညင်းလိုက်တဲ့အခါမှာတဏှာကြီးကတတိယကောက်ပုံသွားလို့ကနာတော့အားလုံးပဲ။အဲ့လိုလည်းမသိ။ဒါပေမဲ့ရှုမှတ်နေရတာကတနေ့တနေ့ကနာတော့ပုံတော့မသိ။ဒါဆိုရုပ်တိကမှာကနာပုံအောင်လုပ်မယ်ပြီးတော့တဏှာကဘလောက်များရှိလို့လို့။အဲ့လိုလည်းမသိ။ရှိတယ်။ဘုဟုရေတွေးကြည့်လေသာယောဂီရဲ့တရားကိုသိနေရင်လေ။အသိနေတာယောဂီကသိနေတာဝိပဿနာပဲသိနေတာပညာတွေးတာကြည့်တာတတိယသိတတိယသိနေတယ်။ဒါတော့ဘောလေ။ဒီရာကိုပြောရအောင်အဲ့လိုဒီကြာကိုသတိရဲ့သတိရဲ့သတိရဲ့သိရောမြေကောင်းမြေလိုလိုက်နေရောအာမြေလာမြေသိသိနေသိနေတာမြေသိကောမြေကောင်းမြေဥဒမြေပါဗျာမြေသိရဲ့မြေဥစားသိရဲ့မြေဥသိရဲ့မြေဥခန္ဓာကိုယ်ပေါက်ပြဲတဲ့ကုလားလေးလားလို့ပြောချင်တာပဲရခဲ့တာလေးမမြဲဘူးလို့
ဖြစ်တယ်ဖြစ်တယ်လို့အနိစ္စပဲလို့ဒုက္ခပဲလို့အနတ္တဘာမို့ဘူးလို့ရုပ်ရလိုက်ရှိမှနေတော့ရုပ်ရစိတ်မှာသံသာရောက်ဖြစ်တဲ့ဒုက္ခတွေအပေါ်ပါပေါ်လာစဉ်းစားလိုက်ဒါပြောလို့ဒီလိုပဲရှိနေတဲ့သံသာဘုံပါဘုရားသံသာကဘယ်လောက်ရှိတာလို့ဟောသံသာကိုရှိထားပြီးတော့ရုပ်ရတွေ့နေတာတရားကိုအားထုတ်နေပါလေသံသာကြီးရတ်တော့အဓိကကဘာတိကနာလို့ကံကုန်အောင်ဖြစ်တယ်ဆိုတော့အဓိကအကုန်လေးရှိရင်တို့အကုန်လုံးနဲ့ဒုက္ခဝင်အောင်မယ်ကံကုန်မကြဝင်အောင်မယ်ဝင်အောင်ပေါ်ရဝင်အောင်မရှုပ်ဘူးဝင်အောင်မရှုပ်ရင်စိတ်ကမလွတ်ရောက်နိုင်ဘူးဒါကြောင့်ကံကုန်အောင်လို့ထားလိုက်ထားလိုက်နဲ့ရှိနေတာအားကြီးပေါ်လာပါလေဒါဆိုမေးတယ်ဒါလို့ကံရီယာတိတိတိဒီလိုထားလိုက်ထားလိုက်နဲ့ရှိနေတာဘလောက်ကုန်သွားလဲမသိဘူးမရှိဘူးမသိရဘူးအဲ့ဒီတဲ့နေနေရှိကြကံဘောကုန်ဆိုရင်ကံဘောကုန်မောင်းပြီးဆိုရင်ဒါဆိုအတိတ်ကတည်းကသူအောက်ကိုကံတယ်ဘယ်လောက်ရှိရလို့ဘာတိကနာလို့သေရောဆရာရောသေရောသိကြရတာအဲ့လိုလည်းမသိဘူးမသိဘဲနဲ့ကံဘောကိုလူလူချင်းကိုရောက်တော့အရှိမောင်းတော့စကားပဲသူရောက်ရောနေရာအားလို့နေရာလို့တော့ကတနာရီတနာကုန်အောင်ဖြစ်တနာဖြစ်အောင်ဖြစ်ဒီကောင်တနာပြောင်းခြင်းတော့ခုတနာကဖြစ်နေလို့လားခုဘလို့ဒီလေးကြီးပါလဲဒီလိုကမိတာတယ်ဒီကောကမိတာဒီကောစဉ်းစားကြည့်တနာပေါ်လို့ခြင်းလို့မဖြစ်နိုင်အောင်မျိုးခုတနာဖြစ်နေလို့လားယူနေစနာရောယူကိုစဉ်းစားပါနော်တဏှာမဖြစ်အောင်လို့ဘုံမြင်တာကြားတယ်ရှိပဲကြိုက်တာကြိုက်တာနားလာစဉ်းစားလို့ရှိပဲတဏှာဖြစ်မှကြောက်တယ်ဟောဒီတဏှာဖြစ်မှကြောက်လို့ရှိမယ်မှာကိုယ်ကိုယ်နေနေနေကြိုက်တယ်ဘုံကတဏှာဖြစ်နေလားဘုံတဏှာကြီးအများကြီးဖြစ်နေတဲ့နေရာမျိုးဟုတ်လားလို့ဟောဒီနေ့ကြည့်အောင်ဒီလိုကြရပြောတယ်တဏှာဆိုတာဘာလဲဒီလိုဘာမှမဟုတ်ဘူးတော့ရှိဘူးအဲ့လိုလုပ်ပြလာလို့ဆက်တော့အကြောင်းတိုက်ဆိုင်ဖြစ်ရတယ်ကွာဘယ်လိုလဲဆိုင်တာနေရှိနေစင်းနေတိုက်ရင်နားနဲ့တိုက်တိုက်ရင်နှာခေါင်းနဲ့တိုက်တိုက်ရင်ကြားနဲ့ရောတိုက်ရင်ကိုယ်နဲ့ကြည့်ရောတိုက်ရင်အဲ့တိုက်တဲ့လို့ညီချမ်းသာသာအားလုံးအားဝါးရင်ကြောက်ရတယ်လို့စိတ်ထဲမှာတခါဟောကဖတ်လာလို့စိတ်ထဲမှာတခါပြန်ပေါ်လာရင်အဲ့လိုတိုက်တယ်လို့ပေါ်လာခဏလိုက်ပါတခါဖြစ်တာကွာအဲ့လိုတိချာမရှိဘူးလို့ရှိရင်တခါကဖြစ်တဲ့မျိုးအဲ့တော့အဲ့ဒီညာနာဟာဘာလဲ။တိုက်တိုင်ကြည့်တာဖြစ်လာလို့သင်္ကန်းပြောင်းစက်ရီးထားရှိမှရတာ။ဒီဟောရေဒီတော့ကြာ။ဘာမီ။သူရောရို။တခုကိုသိထားရအောင်ဦးရှိတာ။မရှိဘူး။သူရောကြတဲ့မိမတွေကတရားဝဲလိုက်ရင်မမြင်ဘူးလားမြင်တာ။မြင်ရတယ်။အဲ့အာယုံနဲ့မတိုက်ဆိုင်ဘူးလားတိုက်ဆိုင်တာ။တိုက်ဆိုင်တယ်။တိုက်တိုင်ရင်ရောရို။ဒီထဲမှာတော့သင်္ကန်းဖြစ်နေတာ။ကျန်တာလေရောကြောင့်ဒီမှာကိုသူရင်တိုက်တိုင်နဲ့ဖြစ်နေတာမဖြစ်ပါဘူးမဖြစ်ပါဘူးဘိုးလေးရဲ့ဒီကတတိယဇက်လေးတိုင်ရှိရှင်းလိုက်ဖြစ်နေတာဆက်ချောင်းလိုက်နေဒီဘိုးလေးလာပြီအခုတော့ဒီဘိုးလေးလာပြီဆက်ချောင်းလိုက်ဒါအိတ်ကင်ချီဆက်ချောင်းလိုက်ဒါထားလိုက်ငွေစားရဖို့အလုံးလုံးခဲပေါ်လေးသွားတယ်ငွေစားရင်အိတ်ကင်ကထားလိုက်ကျန်နေရှိနေပါဒါဘယ်ကဘိုးလေးရဲ့ညအရာဝင်ပြီးအသည့်စံသာရိတ်စိတ်ပါအမြဲတမ်းဖြစ်နေတာပါဘူးစိတ်မှာဒေါသတွေရောအများကြီးဖြစ်နေတာမဖြစ်ပါဘူးဒါပေမဲ့ယောက်ျားမိန်းမတွေအသေးစားလိုက်ရလိုက်နေတိုက်ဆိုင်နိုင်ဖို့ရုပ်ရှင်ကြည့်ရတာများဖြစ်နေကြတာမဖြစ်ပါဘူးဒါဆိုကြည့်ရတာဒီလိုဖြစ်တော့သံသာဖြစ်စရာလို့နှလုံးသွင်းရင်စိတ်ကသံသာမဖြစ်ဘူးလားဖြစ်တယ်ဖြစ်တယ်ဒေါသဖြစ်စရာလို့နှလုံးသွင်းရင်ဒေါသမဖြစ်ဘူးလားဖြစ်လားဒါဆိုသံသာဒေါသတွေကစိတ်မှာရှိလို့ဖြစ်နေရလားနှလုံးသွင်းမှားလို့ဖြစ်နေတာဟုတ်ကဲ့ဒါတော့ဖြစ်တာသနာဆိုတဲ့တရားကြီးရှိတဲ့တရားကိုရှိတဲ့တရားကိုပုံအောင်လုပ်ကြအောင်မလုပ်ဘူးနှလုံးသွင်းမှားရင်ဖြစ်တာဖြစ်တယ်နှလုံးသွင်းမမှားရင်ဖြစ်တာမဖြစ်ဘူးခုရောရောစီကခုသနာဖြစ်နေတာကသနာဖြစ်ပြီးနေတာဒီရောရောကဘုံပြီးလို့စီတာကကိုယ်စိတ်ကိုခဲခိုက်မသိနိုင်ဘူးလားသိနိုင်တာသိနိုင်တယ်သိနိုင်တယ်ဟုတ်ပြီရောရောတေကိုကြည့်အားလုံးကြီးဘာတရားမှမသိနဲ့
ယောဂီစိတ်မှာဒေါသရှိရင်ဒေါသရှိတယ်လို့မသိနိုင်ဘူးလားသိနိုင်ရောသိနိုင်ပါဘူးသိနိုင်တယ်ခုဒီကယောဂီစိတ်ကိုခဲခိုက်ကြတာယောဂီစိတ်မှာဒေါသဖြစ်နေတာဒေါသဖြစ်ခဲ့နေတာဒါဆိုယောဂီစိတ်ဟာဒေါသရောက်ဖြစ်တဲ့ဒုက္ခတွေကယောဂီစိတ်ဟာဒေါသရောက်ဖြစ်တဲ့ဒုက္ခတွေအမှုတော်နေတာဒေါသရောက်ဖြစ်တဲ့အမှုတွေလို့နေတာအဲဒေါသကြီးရောက်တဲ့အမှုမလို့ဒီကာလို့နေတာဟုတ်တယ်ဒါဆိုရင်တနာပြီးရှိလို့ဖြစ်နေတရားလားနှလုံးသွင်းပါလို့ဖြစ်နေတရားလားဘောင်းဒီဒေါသလည်းရှိနေလို့ဖြစ်နေတရားလားနှလုံးသွင်းပါမှဖြစ်ပေါ်နေတရားလားဘောင်းဒီနှလုံးသွင်းမှားရင်စိတ်ပါတနာဒေါသကြီးအဖြစ်ကင်းမနေဘူးလားကင်းနေတာဘာလဲသတိကိုနော်သတိကိုသတိကိုသာဝိနာဟောတော့ဒီသာဝိနာဟောကြောင့်ပါအဲ့ဒီကိုဆက်ကြောက်လာရုံစဉ်းစားကြည့်ဘယ်နည်းကဒီဘုန်းကြီးကပြောစို့ဩတက်လာတဲ့ခါကြီးဖြစ်နေသလုံးနဲ့ခါဖြစ်တယ်ရောလာတဲ့ခါကြီးသလုံးသမားနဲ့ခါဖြစ်တယ်ဒါဆိုဒီဆက်ကြောက်လာရုံငါ့တွေဟာသနာအနေနဲ့ဖြစ်နေတာဘူးဘုရားရေပြောနော်တဏှာဒီနေရာတွေကိုဖြစ်ရအောင်ဒါဆိုစိတ်ကြီးဒါပေမဲ့တဏှာနဲ့ရှင်နဲ့စိတ်ကြီးမဖြစ်ပြီးမဲ့တဏှာအဖြစ်ကင်းတဲ့စိတ်ကြီးတော့မဖြစ်ဘူးလားဖြစ်နေတာဖြစ်နေတယ်ဖြစ်နေတယ်နော်ဒါဆိုရင်ဘုရားသိထားပြီဟောတဏှာဒီသက်ရောက်တိုင်းတော့ဘယ်ကိမိုးလေးကလေညာအိတ်ညာဝီလေးကြီးအနေနဲ့ဖြစ်ပြီးတရားဟုတ်ဘူးငါတို့ကနှလုံးသွင်းသွားမှစိတ်ပါဘုံတရားလို့နှလုံးသွင်းသွားတော့ပါတဏှာကြီးဖြစ်လာတယ်ဒေါသကြီးဖြစ်ရတယ်ဘောစိတ်ပါจิตတရားလို့စိတ်သက်တရားပြန်လို့တရားလို့တွေ့တာတရားလို့စိတ်ကနှလုံးသွင်းသွားတော့ပါစိတ်ကဖြစ်ပေါ်လာတယ်ဘောဒါဆိုအဲ့လိုနှလုံးသွင်းသွားရင်ကစိတ်ကတော့ဖြစ်နေတယ်အဲ့စိတ်ပါတဏှာတော့ကဘူးတဏှာဖြစ်ခြင်းနဲ့စိတ်ကရှိတယ်ဘုရားတော်ကဗာလေးနဲ့ဒီမှာပြေးရောရတော့ဒီကစိတ်ကဘာပါလဲဒီကတော့စိတ်ကြီးဘောတန်ခြင်းနဲ့စိတ်ကြီးတယ်ဖြစ်ခြင်းနဲ့အာဂါတုပေရိဥပ္ပတိရေပေရိဥပ္ပတိရေညာအာဂါတုကဧည့်ရဲ့စိတ်ကုံသောဥပ္ပတိရေပေရိစိတ်ကိုပြန်လွှမ်းစေတတ်သောတဏှာဖြစ်เสียဒေါသဖြစ်เสียလို့နှလုံးသွင်းသွားမှုအကြောင်းကြောင့်တဏှာဒေါသတွေဥပ္ပတိရေကမြင်လွှမ်းစေတဲ့ကိလေသာတရားတို့ဟာစိတ်မှာဖြစ်ပြီးတော့စိတ်ဟာဥပ္ပတိရေညာမြင်လွှမ်းနေရတာဒါပြောလေဒီရစိတ်ကဒီမှာလို့စိတ်ကြီးသွားပါဗျာတန်ရှင်းနေဖြစ်နေတယ်စိတ်ကုံကအာရံတုကိဥပတိရေပေဟိဝိပါဒုက္ခစိတ်ကနှလုံးသွင်းမှားတော့တဏှာဖြစ်စရာလို့နှလုံးသွင်းတော့ဒေါသဖြစ်စရာလို့နှလုံးသွင်းတော့စိတ်ဟာတဏှာဒေါသတွေညစ်ပေးခဲ့တဲ့သဘောတရားရည်လေဝိပါဒုက္ခလွတ်ပြောက်နေတဲ့စိတ်ကရှိနေဒါကြောင့်ရုပ်ရုပ်စိတ်ကတဏှာမဖြစ်ဘူးဟောတဏှာရောက်ဖြစ်တဲ့ဒုက္ခကင်းတဲ့ချမ်းသာမှုငါခံစားနေရပါလားလို့လူယုံသားတွေနေဖြစ်တာပါအဲ့မှာမရှိတဲ့တဏှာနှလုံးသွင်းပါပါဖြစ်တဲ့တဏှာကိုရှိတယ်လို့ကျင်ပြီးတော့ရှိလို့ဖြစ်နေတာတိုက်ဆိုင်လို့ဖြစ်နေတာတိုက်ဆိုင်လို့ဖြစ်တာမဟုတ်ပါဘူးနှလုံးသွင်းပါလို့ဖြစ်တာပါဘာလို့ဒီမှာဒီပုံတွေလဲအစင်းငယ်တိုက်တယ်အစင်းငယ်တိုက်တယ်ညီနေကြတယ်ဘာတတိပါလဲတော့တဏှာလည်းဖြစ်ဘူးဒေါသလည်းမဖြစ်ဘူးဒါဆိုကောင်းပြီသူစရာလေးကတို့လိုက်ဟာတတိသားလေးကကျင်နာကြတယ်ရှုရင်တတိသားလေးရှုရင်ဖြစ်နေတာမဖြစ်ဘူးပါဟာတတိသားလေးမရှုရင်ဖြစ်နေတာဖြစ်ကျေလို့အိမ်ပါလေလေသတိထားလို့မရှိပါဘူးအကြောင်းတွေကတိုက်ဆိုင်နေတာပဲတိုက်ဆိုင်နေတဲ့တဏှာမရှိပါဘူးဒါဆိုလူစရိုက်ကားပြီးသတိထားပြီးမရှိမဲ့တဏှာဖြစ်တယ်သတိထားပြီးရှုမှတ်ပါလာရင်တဏှာမဖြစ်တာလို့ကားပြီးမှားပြီးတို့အိမ်ပါလေတဲ့ခါမှာဥပါကအကြောင်းပါလေတဲ့ခါမှာဒီခါကြီးကားတဲ့ဒီကားတွေမှာသတိမထားပါဘူးတိုက်ဆိုင်ပါလေဒီကမ္ဘာလေးကိုမြင်ပါလေရှားလို့ရင်းပြရုပ်စုကိုမြင်ပါလေနှလုံးသွင်းမှားတော့တိုက်ဆိုင်နေမယ်သတိမထားရင်တဏှာမဖြစ်ဘူး။ကောင်းပြီ။ဒါဆိုရင်သတိထားမှတဏှာမဖြစ်ဘူးဆိုတော့သူစရာလည်းကားပြီ။မှားပြီ။ရောက်တော့ကျိုးနေတာပါ။ဘာသာစကားတွေကအများကြီးနားမလည်နဲ့ကျိုးသွားပြီးသားပေါ့ပါ။ဒါလို့ဒါပဲ။ဒီမှာဖတ်ပြီးကြလို့ကြည့်။ဆိုင်ကတော့လေ။ခွဲလိုက်ကြည့်လေ။ဘယ်မှာစိတ်ရဲမလဲဘူး။ရည်ရဲမလဲဘူး။နွားလိုလည်းမသိဘူးရည်လည်းမသိဘူးဘာကြည့်ကောင်းရဲ့လူရထက်ကုန်ရောအရောက်လာတဲ့ရုပ်ရည်ထက်
ဒီဘွက်လို့ဆိုတယ်။နော်ဒီလေးကြတဲ့ပဲဒီလူဘွက်လို့ခေါ်တယ်။နွားလို့ဆိုင်ပဲနွားလို့ဘွက်လို့ခေါ်တယ်။ဟုတ်ပြီနော်။အရက်ထဲပဲရက်ဘွက်အသိက်ထဲပဲသိက်ဘွက်။တကူမှမတည့်ဘူး။ဘွက်ရည်ကြီးပဲ။ဟုတ်ပြီနော်။အဲ့တော့အဲ့အသိက်ကြီးအရက်ကြီးနွားလို့တွေကဘွက်ထဲကနေထွက်လာတာလား။ကိုယူထဲမှရောက်လာတဲ့မျိုးလား။ဟုတ်ပြီနော်ဟုတ်ပြီနော်ဒီကနေတော့ပဲနော်အဲ့ဒီကမာဒီအရင်တော့ရှင်မအိမ်မှာနေရတော့အရှိတ်ပဲပေါ့ကွာအဲ့တော့ခွေရအရင်ကတော့လာအောင်လို့သွားပြီးတော့ဆံရတွေဝင်ပြီးတော့ဆွေးနေရတွေခွေရကိုညှဲ့ပြီးတော့ယူပြီးတော့ထည့်အောင်သားထည့်အောင်ထည့်ရတယ်အဲ့ဒီကဒီခွေရကိုထွက်လာတာကယူထည့်မှရောက်လာတဲ့မျိုးလားဟုတ်ပြီခွေရဆံရရောက်လာဆံရဝင်လာတဲ့ခွေကြီးပဲတော့ယူထည့်လိုက်ဒီကွက်လို့ပြောတယ်အဲ့တော့ယင်ဒီကွက်ထဲကထွက်လာတာယူထဲမှာရောက်လာတဲ့မျိုးလားဟုတ်ပြီနော်ဒီမှာပို့တဲ့ပြည်ပိုင်းကြည့်တယ်ဒီလိုလို့ပြီးတော့ကွက်ထဲကိုချက်ပြီးအဲပို့တဲ့ပြည်ကနေထားလာတော့ဒါကတော့ဒီလိုတော့ပြီးကုန်တော့တော့ပြင်းနေတော့ဆိုလိုက်တော့တော့ရင်ဒီကွက်ထဲကနေပို့တဲ့ပြည်ကထွက်လာတာယူထဲကိုအစိတ်ကရောက်လာယူထဲကကွက်ထဲကိုအစိတ်ကြီးချက်ကရောက်လာကြတော့ရှိပါဘူးကိုယ်ကတော့ပင်ကုန်မူလာရအသိဉာဏ်ရဲ့ရှိရာယူထဲမှာရောက်လာတဲ့မျိုးလား။ဟုတ်ပြီ။ဘာလို့ဒီနေရာကိုရေပင်ကုန်မူလာရရှိရာကိုရေရောက်လာလားယူထဲမှာရောက်လာတဲ့မျိုးပဲလား။ဟုတ်ပြီ။အဲ့တော့ညာမို့ဘူးလေ။ဒီရာသိကြမြင်လာတော့အသိဉာဏ်ပါလာတာတန်ရှင်းတယ်။လူလူမြင်အောင်ပြောတာ။ဆိုင်ရဝယ်လာတဲ့ဖွက်တလုံးလိုပဲ။လူလူတွေသိဘုံရဲ့သိပါဖတ်လို့ရဥပါလူတွေပြင်ကိုအားဖြင့်စတ်ရှင်းတယ်ပြင်ကိုအားဖြင့်စင်ကြယ်တယ်စင်ကြယ်တော့တော့ပြင်ကိုလည်းစင်ကြယ်ပြီးတော့ဆိုင်ရထွက်လာရင်ဖွဲကြည့်မယ်ဒီရလည်းမပေါ့နွားလို့လည်းမပေါ့အသိလည်းမပေါ့ရည်လည်းမပေါ့ဒါပေမဲ့ရိုးရိုးအိုက်ပတ်လို့အိမ်မှာအသိကျပြီးတော့နွားလို့နဲ့အသိနဲ့ရောပြီးတော့ကျွန်တော်လုတ်ကြတယ်ဆိုရင်ရတာဒါပေမဲ့လည်းတော့လာဘူးအသိနဲ့နွားလို့လည်းရောပြီးကိုယူချက်ကိုယူချက်မှာရောက်လာတဲ့မျိုးရောကွက်ထဲကထွက်လာတဲ့မျိုးမဟုတ်ဘူးဟုတ်ပြီနော်အဲ့လိုပဲစိတ်ကကွက်တစ်လုံးနဲ့တူတယ်တဏှာကြီးတဏှာဖြစ်စရာလို့ကိုကစိတ်ကိုကွက်ထဲယူချက်လို့ကိုကတစ်လုံးသွင်းသွားတော့ကတဏှာကြီးစိတ်ကောင်ဖြစ်တော်လာဖြစ်တာဖြစ်တာလားအမြဲတမ်းစိတ်ထဲမှာရှိလို့ထားတာဖြစ်နေတာလားကိုကယူချက်မှာရောက်လာတဲ့မျိုးလားဘာလဲဒီကွက်တစ်လုံးနဲ့တူတယ်ဥပမာပေါ့ကင်းတော့အသိဉာဏ်ယူချက်မှရောက်လာရင်ခွင့်ပြရတာမဟုတ်ဘူးစောကလာခွင့်ကြည့်ပဲတော့အရက်ကိုယူချက်အရက်ခွင့်စောကလာခွင့်ကြည့်ပဲနွားလိုယူချက်နွားလိုခွင့်တော့အားရှိတာစောကလာခွင့်ကြည့်ပဲဆက်ယူချက်ဒီခွင့်အဲ့လိုပဲစိတ်ဒေါ်လာဝချက်ဒေါ်လာစိတ်ရှိရတာပဲစိတ်ဒေါ်လာဝချက်ဒေါ်လာစိတ်စေရောက်တဲ့မိသားစေမိသားစေကျေကောင်းရောဘာနဲ့ကျုံးချီလာကြည့်ရှိတာပဲသူတော်တော်လို့တော်တော်လို့ဆိုတာဒီတော့ခွက်ထဲပါလိသူတော်တော်လို့တော်တော်လို့ဒီခွက်ထဲကိုဒီဖက်ကိုရောက်လာတဲ့ရက်တွေစိတ်တွေကမလူလားလို့လားမလူပါဘူးမိသားများလေးခွက်လို့ရှိနေကြတော့ခွက်ထဲကိုရောက်လာတဲ့ဓွားလို့ဒီရေတွေကမလူလားလို့လားမလူပါဘူးဟိုခွက်ထဲကိုရေတွေနဲ့ဓွားလို့ဒီနဲ့ဆက်ပါလာတော့လူတွေသဘောများလားများလားခန္ဓာကိုယ်ကအားလုံးပြူလာပြေတာတကယ်ကမတည့်အောင်လားတည့်အောင်တည့်ရတယ်စိတ်ထဲကိုစမသာကောင်းလို့လာတဲ့ပြိတာပြန်အောင်ချက်ဖြစ်ဖြစ်တော့မှန်တယ်စိတ်ကောအကျိုးများလားများလားတော့ပြောလို့ပြုလိုက်ကောင်းပြောချက်တော့လားချက်လားတည့်ပါဘူးတည့်ပါလေဟုတ်ပြီမေတ္တာဒီစိတ်ထဲကထွက်လာတဲ့ရှားမှုဟုတ်ပြီနော်တော့ကိုယ်ပညာနဲ့ဒီထဲမှာစိတ်ထဲကိုရောက်လာလားရောက်လာရောက်လာတယ်လို့အမြဲရှိနေတရားဟုတ်ဘူး။ဒီရတဲ့ဉာဏ်ကြီးမှာတော့သိပြီးသွားပါတယ်။ရဟုစင်ကြယ်တယ်၊စန့်ရှင်းတယ်၊ပြင်းနေတယ်။ဘာပဲလို့ပဲအဲ့ဒါပြုံတော့နှလုံးသွင်းပါလို့ရတနာဖြစ်ကြ၊ဒေါသဖြစ်ကြလို့နှလုံးသွင်းပါရင်အကြောင်းကြောင့်ဘယ်လိုသိကိုခံရတဲ့အခါမှာအသိထွက်လို့ဆိုပြီးတော့ကွာမြင်နှွမ်းရလို့တဏှာဖြစ်ပြလို့နှလုံးသွင်းတဲ့အခါမှာတဏှာဖြစ်ပြအာယုကိုသိကရှိလို့ပြီးတော့သိမှာတဏှာနဲ့မြင်နှွမ်းရခြင်းဖြစ်တယ်ကိုယ်ရုပ်စိတ်ဆရာဝယ်လာတဲ့ကွက်လုံးလိုပဲမြင်နေကြပါလေ။ဟောယောဂီတို့ကပဲရောစိတ်ပြာနှလုံးသွင်းလို့နှာခ
များလို့ပြောပြီးကိုကယူယူပြီးထဲလိုက်လို့စိတ်ကနေသွားနေသွားသွားရတာယူလို့နေပဲကိုကတော့ကနာလေးကနာလေးစိတ်မှမလုံးသေးဘူးကနာနှလုံးသားကိုပြင်းနေတယ်ဆိုရင်စိတ်ကကနာကတော့ကြောက်စိတ်ကရှိခင်းနေတယ်စိတ်ကိုတိသားကြီးနဲ့တိသားနဲ့ဝိရိယစိတ်နဲ့ပညာနဲ့ဒီမှာလေးပါခွဲမှာစိတ်ရောက်နေတာမရောက်နေပါဘူးကိုယ်ကအရေးကြီးတဲ့ဟာရှိတာရောက်နေတာကြည့်ကြည့်ရဲမရှိပါဘူးဒါလို့အစိတ်ကြီးရက်နေတယ်ရက်ကြီးကပြေးနေတဲ့ခွက်နှလုံးဟာဒီကံရှိနေမြင်နိုင်တယ်ဒါပေမဲ့လို့ကဲကလို့ဒီရက်ခွက်နှလုံးကိုရေရောက်နေတာအစိတ်ရောက်နေတာအရေးရောက်နေတာကြည့်ဘာမှကြည့်နေအောင်တွေ့ခွက်ကြည့်တယ်အဲ့လိုမျက်နှာနဲ့နေနိုင်လို့စိတ်ကိုမြင်တဲ့အခါလက်ခါမှာငါစိတ်ယူလို့ခွက်ထဲမှာစဉ်းစားရောက်ပြီလားစိတ်ကဒေါသရောက်ပြီလားဒီကံဒေါသကြီးမြဲတဲ့ကြည့်နေပြရလားဟုတ်ဘူးဟောငါနှလုံးသွင်းသွားပါဖြစ်ပေါ်လာတဲ့နေရာတွေအခုနှလုံးသွင်းမပါဘူးဟောရုပ်ရည်ကအခုနှလုံးသွင်းမပါဘူးအခုတဏှာကဖြစ်နေတယ်တဏှာရောက်ဖြစ်တဲ့ဒုက္ခကိုခုလုံးရောက်အဲ့ဒီကဖြစ်နေတယ်အဲ့ဒီကပြီးနေတယ်ရတော့အဲ့ဒီကဖြစ်နေတဲ့စိတ်ဟာအဲ့ဒေါသဖြစ်နေတဲ့စိတ်ကဘာလဲဒီရတော့တော့ရပါရှိတယ်ဘယ်များနှလုံးနဲ့တူတယ်တော့ဒီကအသာကြားရခိုင်းတော့ကိုယ်ရောက်နေတော့ဗရညာတက်ဖို့ရှိနေပြီတော့မြက်ကိုပဲစူသွားတယ်။အားချက်ရတယ်တော့တယ်ဗရညာတက်ဖို့ရှိမှပြည်ဟုတ်ကဲ့တော့တယ်ဆိုတော့ဗရညာတက်ဖို့ကရှိနေပြီတော့မြက်ကိုပဲစူသွားတယ်။အဋ္ဌညာပဲပုရုဇေဟာခိရတာလွတ်ကင်းနေတဲ့တဏှာပြင်းနေတဲ့စိတ်ကြီးဗရညာနဲ့တူတယ်။တဏှာနာရီဖြစ်နေပါအောင်တဏှာကလွတ်ကြောက်နေတဲ့စိတ်သွားရှိတယ်။အဲ့စိတ်ကြီးဗရညာနဲ့ဒီတော့ဒီကုလသမီးတော်တော်များများနေတယ်။တဏှာပြင်းနေတဲ့စိတ်ရဲ့ခြားတာ၊ဖြစ်တာပြင်းနေတဲ့စိတ်ရဲ့ခြားတာကိုမြင်ပြီးတော့ခံစားရတယ်။တော်တော်များများနေတယ်။အဲဒီတဏှာပြင်းနေတဲ့စိတ်ဟာဗရညာနဲ့နေတယ်။မြင်တဲ့လူတွေတဏှာရောက်ဖြစ်တဲ့ဒုက္ခ၊တဏှာရောက်ဖြစ်တဲ့ဒုက္ခတို့နဲ့ခြားတာကိုမြင်တဲ့လူတွေစိတ်ရဲ့လူတွေခံစားရတယ်။မမြင်တော့ခံစားဘူး။ဘူရောရဲ့စိတ်ကိုကြည့်ကြည့်။ဒုက္ခတဏှာဖြစ်နေတာတဏှာပြင်းနေတာ။ဟုတ်ကဲ့အခုလောင်းနေလားငြိမ်းချမ်းနေလားဟုတ်ပြီအဲ့ဒါစိတ်ဘာတဏှာဖြစ်ပြီးတော့ကျွန်တော်ကတဏှာမဖြစ်ဘူးတဏှာပုံပုံပြီးကအားထုတ်ကြလို့ရဘယ်လိုပါဘူးတဏှာဖြစ်ရင်တော့ဆက်ပြီးကရုံးမယ်ဟုတ်တယ်မလားယူယူဒီဒီကျန်ယူတာပြောင်းဖို့တရားလေးနော်ဒါကြောင့်တော့ရောက်အောင်ကြည့်ရမယ်ဗျာဖြစ်တဏှာကိုရှိတယ်ပြီးတော့ကိုယ်အောင်လုပ်ဖို့ဒူးကျလာတာနော်အဲ့လိုကြိုးစားရတာပါဗျာတဏှာမဖြစ်အောင်လို့ဆိုပြီးတော့ညီလေးကားဘာလဲကတဏှာဖြစ်နေခင်အဲ့လိုဒီမှာကြားတာလိုက်ရှုခန္ဓာကိုယ်ကိုယ်ပေါ်လိုက်ရှုဘာလို့လိုက်ရှုတာတဏှာဖြစ်ပါကြောင်းစိတ်ကိုနည်းနည်းလေးကြည့်ပါအခုငါတဏှာဖြစ်နေလားမဖြစ်ဘူးတဏှာဆိုဘာလို့ဖြစ်တာနှလုံးသွင်းမှမဖြစ်တာဒါကြောင့်တဏှာကအနေနဲ့ဖြစ်နေတာအနေနဲ့ဖြစ်ပါဘူးဆရာကြီးကဟောရှိအကြောင်းတိုက်ခိုင်ဖြစ်တယ်ဒီခါမှဖြစ်နေတာဖြစ်တာလို့ဟောတယ်ဒီပါဘူးငါနေပါလေအမြဲတခုကိုဒီသားကြီးမရှိနေပါဘူးနေရာကြရရဲ့အင်းနဲ့နေနေနဲ့တိုက်ထားဝင်ဓာတ်ရဲ့ဆံနဲ့တိုက်ထားဝင်ဒီကောင်းနဲ့အင်းနဲ့တိုက်ထားဝင်ခန္ဓာကိုယ်ကြီးနဲ့တိုက်ထားဝင်အာမေရကြောင့်နဲ့စိတ်နဲ့ပေါ်လာဝင်ငါလည်းတတိထားနေပါဘူးငါတရားကြီးတတိပထောင်ဖြစ်တာလည်းဖြစ်နေပါဘူးဟောဖြစ်နေတာဆိုတာနှလုံးသွင်းသွားမှဖြစ်တဲ့မျိုးပါလားအစိတ်ဆိုတာကွက်ထဲမှာဘူလာရှိတဲ့တရားကိုခွက်ထဲကထွက်လာထွက်လာတဲ့တရားလည်းမဟုတ်ဘူးယူထဲမှာရောက်လာတဲ့အကျိုးလိုပါလားအဲ့လိုဒီသင်္ခါရကြီးတယ်နော်တရားပါအင်မတန်ယူရှင်းပါတယ်ဒါပေမဲ့ဥပ္ပမာလေးခုနဲ့ယူယူလေးသွားကြည့်ပါမယ်ဉာဏ်ရောပေါ့ဉာဏ်ရောလက်တော်ကြောင့်ရဲ့ဆက်တော့အင်မတန်ကြောက်ကြတယ်သီးပါဆိုတဲ့ဒီကံတရားရှိတယ်ဒီကံဒီသာလို့ဖြစ်ချမ်းသာပေါ့အဲတို့ကေတော့ကတော့ဖြစ်သာလို့လည်းဆိုရင်အဲဒီပါဆိုဖြစ်သာပြီးလက်တော်များရဲ့ရည်ကိုသိမှုဖြစ်တဲ့ဒီဘကရဲ့သမာလို့ဒီဘကရဲ့မှာအင်္ဂလိပ်ရုပ်ကိုရှင်းပေါ်လာပါလို့ဒီကံသာလို့သာပါတယ်ဒီသာလို့သာလို့ပေါ့ဘယင်ကတိုင်းဒီကားရကဖြစ်သာလို့သာလို့ဆိုရင်မှန်တာတော့ဒီဘကဒီမိမကိုသူလည်းမိမဲဒါလည်းမိမဲယူရင်တယောက်ပဲရမယ်ဖြစ်သာလို့ရှင်အများကြီးရမယ်ဒုတိယတန်းသာဒါပေမဲ့လည်းအဲ့တော့တွတ်တော်လည်းမှာအမှတ်တရရရတယ်ကွာတဲ့တော့နော်အ
အဲ့တော့ပြည်သာလုပ်တယ်ပြည်သာလုပ်တဲ့ဒီဒီမှာအဲ့တော့ပြည်သာလုပ်သားမင်းကြီးရောယဟန်ရဲ့ဇာတိကမှာပြည်သာစိတ်ဒီဒီဒီမှာစိတ်သာတယ်လို့ပြောနေကြတယ်ပေါ့ဒီဒီဒီရဲ့ကားကျတော့ရိုးရိုးစက်သားကြီးအကြည့်များမဟုတ်ဘူးကိုယူချက်မှရောက်လာတာကိုဘူးပါလိမ့်မယ်ဘယ်လိုမှမသိဘူးပါအဲ့တော့ဒီဒီမှာလည်းအဲ့လိုဒီလိုပဲပြည်သာလုပ်တော့ပြည်သာလုပ်လို့ဒီမနက်ကနေဒီမှာလည်းခုပါလိမ့်မယ်ကြည့်အောင်တို့ရောဒီကတော့ပြေသာလို့သားနေတဲ့ခါမှာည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 ာယူတော့ဘက်တော်ပြားကလေးပြီးမှဘုရားသာဘုရားနာလို့သွားတော့မှပြီးသွားဘယ်လိုသွားတော့မှပြီးလဲဩဒရာဆိုရင်အမျိုးသမီးယောက်ကလူကြီးကိုတောင်းနေမှရှိတယ်ပေါ့ကွာအဲ့တော့သူ့ပြားရရဲ့သူရာဇဝင်တွေရဲ့တတိယကြီးတဲ့ခါကျတော့ပြီးသွားလိုက်ဩဒရာဆိုရင်ဒီကြီးယောက်နဲ့ရှားပြုတ်မှရှိတဲ့တတိယယောက်နဲ့ပြီးသွားတော့ဩဒရာဆိုရင်အမျိုးသမီးကသွားတော့မှစိတ်ဓာတ်လေးပေါ့သိသားတယ်အဲ့မှာမာတီမောင်ဘုံပြေရပနာဘုံပြေနေဘူးအဖေပြရနေပြီးတော့လောကြာရလောကြာတော့ဝိုက်သွားသူယောက်ျားကြီးဘုံတော့ပြန်လို့တဲ့လူဆရာကိုပြန်လို့သူစားအောင်ပြန်လို့ဘုံတော့ရှားနေသားရှိအဲ့ဒါနဲ့နေနေတဲ့ရက်ကိုရောက်သွားတယ်သူစဉ်းစားတယ်မြတ်စွာဘုရားတရားကိုမနာတာကြာပြီမြတ်စွာဘုရားကဘုရားရာကြာတော့သူပါလာတဲ့တပည့်ယောဟန်ကြီးတို့လေဒီမှာလည်းစဉ်းစားအောင်ပဲဒါလောကြာတော့လိုက်တာသူကလည်းဘုရားကလားဘုရားကိုပြန်လို့သူရှားနေသားရှိလို့ဆိုတော့ညတော်ကသူ့နောက်ကိုခါလိုက်လာတော့ညတော်ကမကြည့်ကြတာကြာပြီညတော်ရဲ့တရားကိုမချားလာတာလည်းကြာပြီဒီမှာပဲဒီမှာညတော်ရဲ့တရားကိုချားလာတယ်ဘယ်လိုများလို့ရအောင်အမရဲ့ကိုယ့်ရဲ့ကြောက်ကိုပြောကြည့်ပါလားကြောက်ကြတဲ့ခေါက်ကိုရှင်းပါလေဒါနဲ့ဥပဒေဆိုတဲ့မျိုးသမီးကသူ့ကြောက်ကြောက်ကြရဲ့ညတော်ရဲ့တရားကိုမနာတာလည်းကြာပြီကျမလေးဒီမှာညတော်ရဲ့တရားကိုမနာရကြောက်မောတော်ကိုလိုက်လာပါတော့မှသူတရားကိုမနာရဘူးဒါကြောင့်ကျမလေးညတော်ရဲ့တရားကိုညတော်ရဲ့ပြည့်ပြီးတော့လေဒီမှာသွန်းလို့ပြီးပြတရားလာပြပြီအဲ့လိုပြောရတာတော့ဘုရားမြတ်စွာဘုရားကိုကြည်ညိုဦးလေဘွာသက်သက်နဲ့ညွတ်ညွတ်တော့လို့ပြီးရသားဘွားရဲ့နေရင်ကာမှုချမ်းသာပြီးနေနေရဂရုံးလုံးဒီဦးကြီးရုပ်ဂရုံးလုံးကညွတ်ညွတ်တော့တဲ့လူရုပ်နေတဲ့ပုဂ္ဂိုလ်ကဟာမင်းကကြည်ညိုတယ်ဘယ်လိုသူ့စိတ်ရဲ့ဘောမလို့ရပဲဘာလို့ဒါဆိုမိမာလည်းရှိနေပါလေဒါပေမဲ့အဲ့လိုဘောမဘုရားရဲ့သူ့စိတ်ရဲ့ဟမ်သူကြီးကိုကြည်ညိုနေတော့တရားနာကြတော့သူ့တွေလူတွေးကြတော့မိတ်ဆက်ချင်းပဲလူဒီမှာတော့ဘာသာနဲ့အလုပ်လုပ်နေကြအောင်လို့မိဘမိဘကြီးနေအောင်လို့ဒီဘက်ကနေတော့မသုံးနေအောင်လို့အလုပ်ကြောက်ကြတော့ဥဒရာလေးသူ့ကျော်မရဲ့တိုင်းလေးနဲ့ဒီမှာလေဒီလိုပဲပြောတယ်ဘာမှလည်းပြဿနာမရှိဘူးလေသူ့တွေတိုက်တာဒါသူ့ကြီးကိုလုပ်လို့မရဘူးဘယ်လိုလုပ်လဲကျော်မကပြောတယ်ဘာရဲ့ဒါမှဘာဖြစ်တာမလို့ဟိုမှာလေတော်ရီမှာရှိတယ်နော်အရှင်မရဲ့အဖေကဘက်ကနေပါပါလားသာမန်ကတော့ကြည့်။ဘာသက်ခိုင်းတော့ကြည့်။တကယ်လို့ကြားတော့မဟုတ်ပဲ။သက်ခိုင်းရင်တော့ပေါင်းသွားတော့။တတ်ပါတော့။အဲဒီလိုကြောက်ခြင်းလေး။ဒေါ်ကြရဲ့ကျမလေး။ဒါလည်းဖြစ်ချင်တာပါသွားပါလေ။သက်ခိုင်းရဲ့ဥပုသ္တတော့လေ။ဆရာမရှိတဲ့သာမန်ကိုကြည့်ရပြီ။ဆရာကဒါရသေး။ဥပုရဲ့ရှိတယ်။စောက်ဝင်ပြူပါ။အဲဒီလိုပဲခိုင်းရတော့ကြောက်ပါလို့။ဒီဟုတ်ပါပြီ။မင်းပဲကြာပတ်တာပါပြီးတော့မင်းပဲတဲ့မင်းသူဒီဘောပါလေသူ့ရဲ့ဟမ်တပည့်တွေကိုစွန့်ရတော့ကျွေးပြီးတော့ဥပုသ်ဆောင်ကိုစောက်ပါမင်းကဥပုသ်ဆောင်ပဲဆိုတော့ငါနဲ့တဏ္ဍာပိဿဆိုလူတွေပြီးပါတော့ညာရောညာရောတော့သူသာမင်းသာပေါ့ငါနဲ့တဏ္ဍာပိဿဆိုလူဘယ်သူကနေပြီးပါတော့အဲ့တော့အဲ့လိုလေကျွန်တော်ရဲ့ကျွန်တော်ပြန်တိုင်းတယ်ဒီမှာရေငါလေဥပုသ်ဆောင်ပြီးရလာမယ်ဆိုတော့သူ့တဏ္ဍာပိဿတွေဘယ်သူနေပြီးလို့ပြောတာပြောနေတယ်ရောက်တော့ရိုးရိုးနေပဲသင်ပြောပြတယ်ဒီတော့ပဲရွေးတော့ဘုရင်သားပေါ့ဟုတ်တယ်မလားညာရီသားတော်ဘယ်လိုလာလို့လားဘယ်ဟာလေးဘယ်တော့ပဲသင်ပြောပြတယ်နော်ဘာမှပြန်ပြောလို့ဘုရင်သားပါတော်ကြတော့ညီမရဲ့ဘယ်လိုပြောတော့အားဒါရဲ့အမရဲ့ဒီပါလေးဒီပါလေးဒီလိုပါအမေကတတိကြီးတယ်ဒီပါလေးနော်ပြည့်တာဒီဒီပါဆိုရှိတာပဲဒီဒီပါလေးတတိကိုထောင်ပေးလို့ရှိရင်လေဒီရောက်ချားတဲ့ဒီလိုနေပါလေ။နော်ဒီလိုရပါလေ။ရှင်မရဲ့အဲ့ဒါဒီကျမလေးဒီမှာကျမပေါ်မိပြီ။ရှင်မရဲ့ဖောက်နေတာမှာတော့တော့ပေါ်ဝဲတာပါ။အဲ့ငွေသုံးသောပါပဲ။ဇနီးသုံးသော။ပါလေရောက်လာရင်ပေါ်မိ။ဒီတော့ပါဒီမှာရေရှင်မဒီပါရေကျမတို့ကဥဒရာလေးဘုရားရဲ့သူ့ရဲ့ဆွေးနွေးကြီးကတရားလာနေတယ်။ဒီလိုပါလေတော့ဒီအဲ့ဘသူတပိသာသူ့ရဲ့အကြောင်းပါပြီးသွားတာလေ။အဲ့တော့ဥဒရာကဒီလည်းလို့နေရောင်းပြည့်သံဃာလိုတရားနာဘုရားရဲ့ဒီသမားရောတရားတော်ပြောင်းရင်တော့သူသူတတိသားနဲ့ဥဒရာရဲ့ယောက်ျားတွေသူကောင်းကောင်းနဲ့နေနေနဲ့အမျိုးသမီးကိုသားလိုပါလေ
ရှင်မအားလို့ရှိရင်လေရှင်မတို့ပုဂ္ဂလာရဲ့ကိုးစားလိုက်ကြည့်နေပြီးနိုင်လားရှင်မလေးရှင်မကိုတတိထောက်ပေးပါမယ်အဲ့လိုပြောတော့ဟောတတိပါလေသူ့ကိုကျွေပြီးတော့နားထားရင်ကြည့်ရောဒါတကောင်းပြီငါလိုက်ကြည့်ပေးမယ်ပေါ့အဲ့လိုပြောရအဲ့လိုကဘေးကိုကဲသွားပြီးတော့ပုဂ္ဂလာလည်းပြတ်သွားပြခုရှိတယ်ခင်ဗျာတပါလို့ပြင်းပြင်းလိုက်တော့ပြတ်သွားပြလည်းခဏပြီးသွားလားနော်ပြီးသွားတော့အကျော်လာတော့လည်းပြေးခိုင်းတော့တတိပေါ့ငားတာအင်းတစ်ဆက်ပြီပေါ့ကွာအင်္ဂလန်ချပါတော့အင်္ဂလန်ရောမလို့ဩဂရာရဲ့ရောက်ကြတဲ့သူတတိပါပါအင်္ဂိုရပါသေးတယ်ရောက်ကြရတဲ့သူတတိပါမှားပြီမယ်ဆိုနေခင်းတော့တော့ပြေးရတဲ့တရားလာရတဲ့မိမဥပုဆောင်ရတဲ့မိမအဲ့ဒါရွက်ပြီးလို့မျိုးပဲသူတတိပါလည်းနေတာပေါ့အင်္ဂိုရပါသူတတိပါလည်းပြောကြအင်္ဂိုရပါပြောပါပြီအဟုတ်ရတယ်သူရဲ့ကျောင်းသားရဲ့နောက်ဒီကျောင်းသားပါတော့အင်းအောင်ပါတက်တဲ့နေဘုံကျုံနေလူနဲ့သမီးချက်ပဲလူနဲ့ဘာဖြစ်ချက်ပဲလူနဲ့ဘုံကျော်ပဲလူနဲ့သူကမာလို့ကျောင်းသားဆင်လာလို့ပေါ့ကွာလူတွေရုပ်ပြီးရုပ်ပြီးတဲ့အဲ့လိုတွေတော့ဒီကောင်းနေကြရတယ်သူဒီဒီပါလဲပတ်သက်တော့ပြေးပေါ့ကွာအဲ့လိုတော့ဒီကောင်းခါကျတော့ဩဒရာဆိုရင်ကျုံးသားရဲ့အင်းအောင်ပါဘုံသွားလူဒီသွားလူဘုံကျုံနေနေရာကွာနော်စာပြားနေနေရာကွာနေတော့နေနေရာကွာပေါ့ဒီလိုနဲ့သွားလာပြီးလိုပဲနေတဲ့ခါကျတော့ဟုတ်ကဲ့ပါလေဒီရောက်ဖို့အဲ့လိုဘုန်းဆက်မဲ့နေမှာသင်ခွင့်မဲ့နေမှာသွားပြီးစကားပြောရင်အင်းရောက်ပါလေပြေဖို့အတွက်ဒီပေါ်တော့သန်းဖို့ရှိသန်းဖို့ရှိတော့ဒီတော်လေးမောက်ကိုလေးမောက်ကိုဖွင့်ထားတယ်ကြောင်ကြားတယ်လေးမောက်ပိုင်းသန်းကြည့်သူကြီးရင်းဆုံးသွားအဲ့တော့ဟုတ်ကဲ့ပါလေသန်းကြည့်ပြုံးပြီလေကြောင်ကြားပြုံးပြကြောင်ကြားတယ်ပြန်ပြုံးပြဒါမတွေးဘူးကြောင်ကြားစဉ်းစားကြည့်တော့သူကဘာကိုရှိချပါလေငါလည်းဒီအဓိကပေးထားတယ်ဆိုရင်တို့ရောက်ပါလားအင်္ဂလန်ကြည့်ကြပါလေအခုတော့တရားပြီးတော့ကြည့်ပါဦးအသိဉာဏ်ပဲပြီးတော့တရားကိုသာဘောမှမသိအသိဉာဏ်ပဲတော့ကာဘုံနဲ့ပဲပြောချလေလူဘဝဆိုတာလေအဲ့ဒီကစားလိုက်ပျော်လိုက်နေရတာကိုတကယ်သူ့အနစ်သာတန်ဖိုးလို့ထင်ချင်ချာလေတရားသိပြီးတော့ဘောတရားရဲ့ဘဝမှာခုဘောအနစ်သာလို့ဒီဘုက္ခာမသိပါလားအော်အင်္ဂလန်သာကြောက်ပါလေကြောင်ကြောက်ကသူကအကျွေးနဲ့ပြုံးကြည့်တရားကြောက်ကြတယ်စဉ်းစားကြည့်ဘောကစမ်းကြည့်ပြုံးပြတော့ဘယ်လိုပြောတော့ခိုင်းတယ်မိမဇလုံးသားရဲ့မိမကဒီပြုမှာသူရဲ့ယောက်ျားရောက်ပိုင်ဆိုင်ထားတော့ဒီနဲ့သူ့ဦးကြီးရုပ်ကိုကိုယ်ကိုတွဲအလုပ်ကြီးကိုတွဲကြီးတလုံးလုံးနဲ့ပေါ့ဦးမေရောပေးလို့နော်ပင်ပန်းပြီးတော့ဒီကအလုပ်လုပ်နေတယ်ကာဘုံနဲ့ကြော်သွားပြီးအင်မတန်တစ်မျိုးလုံးဝနေလို့ရှင်အလုပ်သိရလို့ရှင်ကောက်ပြစ်ထားပြီးတော့သူ့ဦးကြီးရုပ်ကိုပူဇော်ဦးတယ်ခါတော့ပင်ပန်းဆောင်ပြီးလို့ရှင်ကာဘုံချမ်းသာတော့ခါတော့တော်တော်ဖိုက်တဲ့ဒိမပါလားတော်တော်ညက်တဲ့ဒိမပါလားပြုံးတော့ပြုံးတယ်ပြုံးတယ်ပြုံးတယ်အတွေးကြီးမတူဘူးအလိုနဲ့ဟုတ်ကဲ့လားအဲ့လိုသွားလာပြီးတော့သိဘုလို့ဆက်ချင်သွားလို့အဲ့ဒီမှာဒီဒီပါကသူ့ယောက်ျားလေးဦးမသိပြုံးအောင်လေခန္ဓာလေးနေရတယ်နော်အလိုကတော့ကျန်းငါလည်းဒီလိုယောက်ျားသူ့ပြပြုံးကြည့်လက်ပြီးလူရင်းဟောကဲကြည့်လိုက်တဲ့ခါကျတော့ဟုတ်ကဲ့လားဒီကားလေးနေတဲ့ချိန်မှာဒီဘုရားဘာလို့ဒီမျိုးပြုံးကြလဲ။ဩဒရာကိုကြည့်လို့လည်းဘာလို့သူ့တဲ့လာလေ။ဒါတိတ်ရပါလေ။မနာလို့သိတယ်။ဒီယောက်ျားကလည်းအနာခရနေရတာပါလားလို့သနာပြီးမမြင်အောင်ဖုံး။ဒါကြောင့်သူ့ကြားရီမှာပြောတယ်။အပားမျက်လုံးပြန်လာတဲ့ဉာဏ်မျက်လုံးပြန်လာပြီးပုံပြီးတော့ဆိုးတယ်။သနာနဲ့သိရပါလေ။ပေါင်းပြီ။ဘာမှမမြင်တော့သူယောက်ျားကနေတော့သူမျက်ရည်ယောက်ျားစားပြီးမှရုပ်ပြုံးကြတာကိုသူလက်မခံရတော့ဝနာလိုသိပေါ်တော့ပေါ်လာတော့လို့ဒီမိမရဲ့အလှပြက်သွားရင်ဒီယောက်ျားနဲ့ကယူပြီးတော့အငင်းနေလို့ရတယ်လူစားရပြီးဒေါ်လာပြစ်ကိုပြောင်းလဲပါဘယ်နဲ့ကြောက်ကြပေါ့ပါလဲဒီမိမရဲ့အလှကပြက်အောင်ပြက်ဒီယောက်ျားနဲ့ပတ်သက်တဲ့စာပုံချမ်းတော့ဘာတယောက်နဲ့ခံလာတယ်အဲ့လိုမိပါလို့ဆောင်းပြီးတယ်ပေါ့ဒီဒီပါဒီမှာနောက်တော့အမေရောပုံပြစ်တယ်ကွာ။အော်ဘာလို့ဘုတ်ကျော်နေစီရေဟုတ်တွေ။စီရေဟုတ်ရပုတ်တစ်ခါ။ပုတ်တစ်ခါပြေးလိုက်သွား။ဘုဒ္ဓရာရှိ။ပြေးလိုက်သွားတဲ့ခါ။ဟိုလည်းပြည်နေ။တော့ဘုဒ္ဓရာရက်တယ်။အတိမပြေးလိုက်ရင်ကျက်တာအူရာပြက်တယ်။ဟောသူကဘောလာဖြစ်တာလေ။ဘာဖြစ်တာလဲ။ဟောသုံးနာဘာလို့ကြောက်မှာပြုတ်ကြည့်။ဟောဒီယောက်ျားသူနဲ့ဝင်ရပြေးထားတာပဲ။ဒီချိန်မှာသူ့ယောက်ျားလေ။ဟောတော့သူကြည့်တာမကြိုက်ဘူး။နော်မနာလို့လည်းသိနေ။တော့ခုလိုလိုလာရတာ။ဒါကြမှာလည်းဟောစီဘူးပဲ။သူကောဒီမဲ့တော့တယ်။အဲ့ဒါအုပ်တာ။စစ်သားတရားသိနေတယ်ဘာလို့။မိတာမိတာဟာဒီဒီပါလိ။မ
那我们说不讲，那经验把钱呢？没讲咯？哎，我没讲过来兄弟，说弟弟嘛，西湖那个老好，没讲过钱不好。就西湖那个老铁老板的，那么那我们说不讲，说弟弟嘛的，经验钱不去把钱呢？就没讲的有差别。西湖那老板嘛，叫人不？西湖那老板嘛，叫看他不？拿钱的不老的，就怕有话叫人不？没打过了，你没打的，信你。要不然我叫过来没打过。说弟弟嘛的，西湖那老板老铁好，过来没打过，就不西湖那老铁呢，老板的。咱们哪个不能不叫弟弟妈的？那亲爷妈的，没啥的，就没路见的。俺把弟弟妈的过来把路拿一刀，拿来的他们都没啥的，亲呀。这一样哦，没啥的，直接路叫的，都在一起。老大的直接路叫都在一起，要有老大一撇，那得多少钱？老大要撇一千多了，老大要撇的有钱啊，老大有钱的给，不跟老大的来对。在哪一就不，在哪一叫叫叫叫叫，妈又多少的，对吧？不那就不去了，在哪那这里就来了。好没有？还行吧，都比你嘛的，我比较老也行嘛，都奥特拉也行，奥的，没啥飞机，直接就过，没啥要飞的行啊。比你嘛好，比你嘛机会老少，奥特拉少少，我还是没飞的，都拉沙路、美加路嘛。也有家的在计划里，看到过也有家的干嘛？六月里嘛，好旱天啊！看到过还有哪一个单位的？那交警啊，没几个人，毛哈阿弟的，那交警带好多的，毛哈阿弟的，六月里他妈妈我们双边来路，挨个过看到过也有家的干嘛？看到过还有哪一个单位的没的交警啊？没几个，有没没的 ？OK 咯，在哪里家的？多大的家嘞？那家嘞，家老老，每年的要呀，看他不累，都接农业的呀，都上手。那高大接农业，那高业在哪上手？高大接农业不好得了，谁家的家高大些的？立马的，那工资都不交，今年年不接发的，谁家的？咱看看看农村，农民家的比基地的发的，谁家的？接的，有家的呀，立马也看他完了。今年今年一个就不要到，今年今年一个就要分。那时候在看我养一个小花的，那看见养一个小花就好了，那今年就完了。八九那时候在看我这样分了，八九那时候在看我我也分了，那时候在看我八九你要这样，那时候在看我就要八九分了，那时候在看我没毛要八九分了，那时候在看我有毛毛养小花的。反正最近要你要一个小花队啊，好比，要到现在要你要一个小花队哟，现在老大一个了，除非有要一个小花花路出来，其他的两边好点多花一个路，那从地里爬啊，几乎呢天地老也行，从后头来也可以，没啥的，谢谢我嘞，没啥的，对嘛，就你这把嘞，没啥的也得的呀，看他都接住把嘞，后头来也看他不嘛。哪一个敢来了都，没啥的，咋地呀？在哪里呀？来的少少，没啥要的，注意要注意要干嘛？没干嘛，来就来，咱就去。哪里？你妈逼要干啥去？拿出来人家去，想干啥去？有人家注意些，要给的要按照给，哎，你要来开一下来，弄个要求，哪里开始的人家注意些，哪样的错了都。这个这个啦，哦，高山有雨晒房，老百姓啊，很有钱的嘛，人家奶奶有，看到我很有钱，因为过年奶奶有买一个啥，米，再叫啥的嘛，哎，没有路，干嘛就就一个路，哪里，哪里还有，哪里再讲没路，没有公交车，哪里去？哎，我听说嘛，你那里啊，还孤独在家里，哪里再讲没路没有？就孤独在最大的路，没一个少少。阿孤独，娘嘞，他在家嘞，他在我我，在中途来家嘞。但是有时候他很年少，不为阿孤独在那追。这个到我北边路，温州站的，都偏来温州，北京过来的。
对阿古大家说的。这个到这个路的，这个到沙拉的，这个到古琴沙拉的，今年的，哦，路里要嘛，哪样东西都有，最简单的是龙虾鸡，还有最简单的阿老板的啊，那龙虾价格，多如多一毫钱的，最便宜。这里啊，这里这里，要点多用通常几毛五，多如单单的你们看到吗？单单的是两个，哪样东西都有啊。OK， 阿罗巴生意是强大的，没达到平台，但是过去的价格是低估，哎，那个过少少了，让他们轮流选择，他们轮流被你这样选择，过生意太苦，苦也无，我要我要一片地啊，到你家拿来，五毛的，这个一片地到你家拿来，五毛的，如果这几年你过来呀，对我们那气的哟，过来呀，过来的呀。不用钱嘛用，再讲钱到，到来的再用钱麻烦，不搞了麻烦就拿钱嘛。还有哪种用钱？到阿西麻烦，也有钱到，他那不是干钱麻烦，技能麻烦，咱们过这样子也算了嘛，过这样子算了，用钱嘛用了，哪种呢？只有用钱了，他那不技能没阿西了，现在这个用钱不到位，他那不赔钱。这个路呗，他那个路在哪里？他后来他那个路呗，土匪打的嘛，哪里在那？内陆土匪打的，内地有少少嘛的，大概在关注。没有个话的，那也是内地有哪一个单位路没有我们嘛的？哎，个话没有，你那土匪那边，土匪孤独在阿布那边，最嘛就一些嘛的，如果土匪在那里，哎，他那个内地有少少。如果顾客不不看满路要的，如果有新鲜的，高的高我必须要要。还有这种邮件，一定要好路，这种也得到，放在那边。哪来后面就是金光嘛，哪会？扣不住，扣不住。我一直把这放在高，在哪里要？啊，你不顾，啊，你不顾要，如果供应经营物的进来。我朋友玩了，周边的、泉州的、老家的、广州的、眉毛高的，然后又见到了警察的，警察来了，拿外卖叫警察都没有，一共起码一万都没有，玩了，这如果一块两万毛钱，不起了，你也好命了，还有一件，这个玩了，拿对，不打的，好吧，眉毛都没有，就这样都没。我们要的。你要拿来购买，交在这一年肯定毫无。那老板，这样子要买没？他妈不能接。那不如跟我讲，那也得到，那保证，那保证。今年是现在老五，我有就在给，然后我就接回去，接回去。今年的地方有，那么年地方有，还得有三多平，分析问题。辛苦点辛苦点，那老板想到就来搞回，那蛮辛苦。那忙好为了跟你干嘛啥的？那你要我先弄开。如果你后面你也在上班，你开，你第二个再好会做的，你第二个不得有，哪个不得有多会点，就会记的，你也在上班，你会记的多，哪个就哎呀，我上班去，那有几个第二个，哪个立马他们不行的呀，不好，我一问你，我你他妈要会，现在你把你吃了，啊，这个现在你让我上班去哦，我这个不行不行，挨个拿着领导，哎，交代的你。那高文超多大岁？你叫我干嘛去嘛？多大岁？给我老板叫他多大？哪一天啊？多大？哪一天我爹妈都没有，我没啥多大？超多大的而已，小三八幺的，我印度两个包口的，还有啊，两口的，都拿来，我好些想回了，
ယုံကြည်တယ်ရောသူများတွေပါလို့ပြောကိုချက်တော့တယ်ရောကိုယုံကြည်ဘုရားကြောက်ပါဘူးဒီလိုလဲတကယ်ရှိပါတယ်ရောအဲ့လောက်ကြံလို့ဒီသာလည်းပြည်တယ်ဟုတ်လားညာကြီးလေဒီဟိုဘာပဲပြောဟုတ်ရောအကြောင်းအကြောင်းပွဲတယ်ဒါဘုရားအကြောင်းအကြောင်းပေါ်မှာရှိဒုတိယအကြောင်းမှာတော့ဟုတ်တယ်အဲ့အကြောင်းမှာတရားဝင်ဖြစ်တယ်တရားဝင်ရင်အဲ့ရောရရောင်းပါလေဒီရောင်းကြောင်းပါဖြစ်တဲ့ခါကျတော့ရောရရောင်းပါအချိန်မှာဩလာကြည့်တရားဝင်ပါနေနေနေနဲ့ကဓမ္မဝင်ပါဒုတိယပါလေဟောပါဟောဘုရင်ကြတာလေဟောသာဟောလေနောက်ဒီကဒုတိယကဓမ္မရုပ်တော့ဖြစ်ဓမ္မပုဂ္ဂိုလ်ကြီးတော့တော့ဖြစ်တာနောက်ဒီကဓမ္မရုပ်ကိလေသာကိုရှာတော့ပါရောရောင်းပါအဲ့ကြောင်းပါတဲ့ဓမ္မရုပ်ဘုရင်နဲ့ဘုရင်ကလူကောင်တို့တရားဟောတတ်တာပဲဘုရားဟောတာတော့ပါလေတော့ပါလေဘုရားအကောင်းပြောရအောင်ဘုရားလည်းရာတိအောင်ယူသူလားတော့ဆောရတာတော့ရှိဘူးနော်ဒီတော့ဟောရအောင်ဥစ္စာတော့ဘုရားဘုရားပါချက်နေတာငါအောမှာရောက်ပါမလားပြိဿဘာလားဒီကစာပြောင်းပြီးတော့အားလာစီအောင်ဘယ်လိုကြည့်စိတ်ရောရောဘာမှဖြစ်လို့ဥစ္စာတော့ဘုရားဘုရုံနဲ့လို့ယူအဲ့ဒါညီမာတော့ไอ้กระจอกเสียวน้องนี่เสียหายไปคือคว้าไปดูดูเสียวเสียวด้วยทีมนี้ก็คว้าไปเลยมีบาดีหัวมาเลยมาได้กระโดดนี่เนี่ยครับนอกบาดีติดอยู่อ่ะด่าได้เลยด้วยนี่ออกเดี๋ยวไอ้เจ๊งอ้าวๆมันบอกได้ก่อนอยู่ติดอยู่อ่ะกระโดดไปมันก็ว่ากูว่าแน่จริงนะตัวนี้ที่กระโดดไปมันถูกใหญ่กว่าบ้ามาไต่จากชิงเนาะนาวกัดแล้วมีโฟล่ะนี่ประชัยอยู่นะว่าသူရိုင်းလဲပါ။အဘောကဒါကြီးပါဖြစ်တာလို့။ဒါသူ့ပြောင်းတော့မိလို့မတော့ဘူး။ဒါကဘာလဲ။ဒါကဘာဖြစ်လို့လဲ။မကြည့်ရတာရှင်ပြောပါ။အဲ့ဒါဘုန်းကြီးကပြော။ဒီပါလို့ဒါလဲ။ညာလို့ဒါလဲ။ဘုန်းကြီးကလည်းဆွေးရုံကိုပေါ့။အဘောကြီးလို့ပါလဲ။ကိုကညာရောင်မဆွေးရည်။ဘယ်ဆိုတော့ဘို့ဘို့လဲ။ချက်မကြည့်ဘူး။မချောင်ဘူး။ဘို့လားဘို့။ချက်မမကြည့်ဘူး။နောက်ထပ်ကနေပြောဦးစင်ကြီးအောင်ဆွေးတာဘလို့ပါလဲ။ညာကြည့်တော့တော့ပါလား။ဒီလိုကြည့်ရပါရင်နားလည်ပါလေ။ဒီလိုကနေအောင်တော့လို့ဒီလိုသွားအောင်ဒီကုကားတာကြီးကိုနော်ဆွဲသွား။အများကြီးဦးစီးကြုံပဲဟုတ်ပါတယ်။ဒီအောင်ကျွန်တော်အသက်ကြာနေပြီ။အသက်ကြာနေလို့ဒီရာကြီးစိတ်ကိုဘေးကင်းအောင်ဆောက်တော့ခန္ဓာကိုယ်လည်းဘေးကင်းအောင်ဆောက်ဖို့လေ။နောက်နားလည်နေရပါ။ကိုယ်စိတ်မှာဖြစ်တဲ့ဓာတ်တွေကိုနားကြပါလေ။လောဘတွေကဖြစ်ပြဲမဟုတ်ဘူးဘယ်လိုပါလဲ။လောဘကစိတ်မှာမဖြစ်အောင်နေရပါပါ။ဘယ်လိုသိကြလိုက်အသိကွယ်ပုံပြပြီးတော့လဲဘယ်လိုပါလဲထဲ့ထားလိုက်မယ်အခါအသိကွယ်ပေါ်ပါလေတောက်ပြီးအန်ရည်ပြောဟောပြီနော်ဒီမှာဒေါ်လာထိဒေါ်လာသိဖြစ်နေပါအဲ့ဒါဒေါ်လာရဲ့အချိန်ကခန္ဓာပုံမှာလဲနေပါအဲ့ဒါဒီအခုဂျူးပြီးနေသာလိုက်တုံးလို့ဆွဲရတာမိကလားမိကလားပါဆွဲဟုတ်ကဲ့တော့ဝင်ပါတော့ဘူးလီဘောပဲနဲ့ပါပါဟုတ်တယ်လို့သားရတော့နေလိုက်ဒါတော့ဒီကဟုတ်တယ်ခေါင်းပြန်ချက်ပွဲတော့ရသူလာမြတ်ချက်ပါစိတ်နှောင်းဒါကူဒီဟာကိုပူပြီးယူကြည့်တာတရားတကယ်ဆောက်ဆောက်တယ်ကျွန်တော်တို့တော့မကန်ဘူးဒါကန်အတူဆောင်းနေတော့ဒီရောက်ပေါ်ပြီဒီရက်လည်းသာအသက်ကိုဆုံးပြီးတော့အဲ့ဘုသူကြီးဒီမှာဟုတ်ပြီ။ဘဝကိုပြီးပြီးဟောတယ်။ဒါလာရောက်ပြီးဘုရားကိုဘုရားတော်သစ္စာ။ဒီမှာတော့သစ္စာသွားရော။တို့ရဲ့ဒီတော့ရဲ့အရိယသစ္စာဓမ္မတို့ရဲ့နှလုံးပြင်ကိုရောက်ပါစေ။အများကြီးသိဘူးကျေတော့တယ်။ဒီကအမှန်ပဲလို့သိရတယ်ကောင်း။တို့ရဲ့အမှန်တရားကိုသိ။အမှန်တရားကိုကြားနိုင်ရရင်ပြန်ပြန်နာဖို့ရှိပါ။ဒီကနေ့ကညမပတ်စနေပြီပဲညီဘူးရင်ဘောတော်ကောင်းလား။အမှန်ကောင်းလား။ကိုမရီယာမကြည့်တော့နိုင်ဘူးအမှန်ကဒါလဲလို့ကြားလိုက်ကိုယ်ကတော့ဘုရားလာများတာဘုရားတို့ဒီကအမှန်တရားလဲလို့တစ်ယောက်ချက်နေရပေမမတ်တယ်ရှင်းပြယုံရပြင်တက်ကပရယနာအပေလေးပါတွတ်တယ်လူနဲ့ဆက်တော်ရနိုင်ပါလေဒါတော့ရတာမဖြစ်နဲ့ဒါအရိယာမဖြစ်နဲ့ဒါအမှန်တရားလဲလို့အမှန်ကိုဟောလို့အမှန်ကိုမှန်တိုင်းမြင်သွားတယ်သိသွားတယ်တို့အမှန်တရားပေါ်မှာကြည်ယူရမြတ်လို့လည်းပြောတယ်ပေမမတ်တယ်ပေမလို့ချက်မတ်တယ်ညပေမ
မှတ်တယ်ဒီအမှန်တရားကိုချစ်ကြည်ယုံကြပြီးသက်သာပရာရနာအပေဒီကအတွက်တဲ့သူတဲ့သက်သာရှိဖို့ရနိုင်ပါလေအဲ့ဒါသူကတော့ဘုန်းကြီးရဲ့တရားလေးကိုရွယ်လို့နဲ့တက်ပါလေစေတော့တယ်ဘုရားဟောပါလေလူရဟောတော့စေတော့တယ်ဘုရားစေတော့တယ်ရဲ့အမှန်ကိုကြားလို့ပြောသိတယ်ဘုရားပါလေဒါကြောင့်သူကြားလို့ရှိအောင်ဘုရားဟောနေတယ်ပါနာလေစေတော့တယ်သိသွားတော့လူသားကတော့ဟာဒါကြတာကဟုတ်လားဒီနိုင်ကဘုရားဘုရားသိဘူးရောသူတိပါဒီသင်ရဲ့ဖြစ်ပါလေဒီလိုနဲ့တော့ဟာကြောင့်လို့သိတာမဟုတ်ပါဘူးဒီလိုနဲ့လာတော့ငါဒီဥပ္ပဒါထားလိုက်လို့နောက်လာတော့ပဲရက်သွားတယ်လို့ဆိုနေတာမဟုတ်ပါဘူး။နောက်နေတဲ့နောက်ပြီးနောက်လိုက်တော့ဘေးဥပ္ပဒါတွေ့တယ်တွေ့ပြီ။ဒါကငါပုံမှန်လုံးသိမှုတော့ဒီမှာမသိရတရားဘူး။ဒီမှာကျမ်းမှာကျမ်းပါရင်ရှိပါသေးတယ်။မေတ္တာဖြစ်ချင်းသွားတော့အဲဒီကလည်းကာနာကြီးရပဲလို့ဒီဥပ္ပဒါကိုဆွဲသွားမလို့ဘယ်လိုပါဦးကျွန်တော်တို့ကလက်တွေကခေါင်းတော်တွေကပိုင်သွားလို့အောင်လန်ကဝိညာဉ်ကခေါင်းတွေကပိုင်ဆုံးနော်ဆိုတော့သွားတော့လေဒီဘုရောအာဒီဒီမှာအာဝေါ်သွားဟာဘယ်လိုဖြစ်တာလဲအရင်အာဝေါ်သွားပြီအကြည့်တော့ဟာဒီမိမသူချလာတယ်ဘာရဲ့ဒီမောက်ဖွင့်လို့ပါအဲ့ဒီမှာကျွန်တော်ကဒီတော့ဒီမှာအာဝေါ်တယ်ပြောကြတဲ့ပြုတ်ကြည့်နေပါပါလေโอ้ดีขนาดเนี่ยกาวหมูนี่ถ้าเราจะมาได้เนี่ยบุรุษเนี่ยเปี้ยงขึ้นเลยอ่ะบ่าวขึ้นได้อ่ะบ่าวนี่จม่าเนี่ยยุบไปแล้วนี่จม่าเนี่ยมาบ่าวจะได้ขนาดนี้อ่ะโตเป็นเอาป้องพี่วิ่งออกอยู่อ่ะบ่าวเนี่ยพลาดเสร็จตัวเองดีออกจ้าเนี่ยครับดีกาวหมูเนี่ยตัวเนี่ยกันซ้ายอ่ะบ่าวไปดูอยู่อ่ะบ่าวนี่โชว์เนี่ยร้องอยู่พลาดเนี่ยบุรุษเนี่ยไปอ่ะบ่าวนี่มาบ่าวดีกว่าเองบ่าวดีบ่าวจะบ่มีอะไรดีกว่าเองมาเปิ้ลบ่าวนี่ถ้าว่าเจ้ามีอะไรเนาะถ้าเอาမိုင်းတော့ပြလို့ကျွန်တော်ပြန်ကြောင်းအဲ့ဒီမှာဟုတ်ဟုတ်လားကျွန်မရအောင်မလို့တကယ်ကိုတက်စီဦးနဲ့တော့ရောဘာလဲကျွန်တော်လုံးပြီးပြောင်းလိုက်ပါတယ်ကျက်တယ်ဒီမှာလေဘလို့ပါတော့ဟိုးထားဘလို့ပါလဲခွေညီမတီးပေါ့ဘလို့ပါလဲတော့သူမတိလို့ပါတော့ပါဒါဒီလိုပြန်ထားလူရမတိလို့ပါနေတာပါနော်ဒီလိုပြောလိုက်ရင်ချမ်းသာဒီလိုလုပ်လိုက်မှချမ်းသာလို့ထင်ဒီလိုစီဦးနဲ့လောင်းလိုက်မှဟုတ်ကဲ့အနောက်ပြတော့အနောက်ပြတော့သူ့ကိုကြောက်မသိဘူးမသိတော့မှဒီကိုကြောက်နေတဲ့ကာမချမ်းသာကိုငါအမြဲခံစားပြီးတော့ဘဝိတာကနာဖုံးပြီးတော့စိတ်ကမမောင်းဖုံးတယ်စိတ်ကလုတ်တိုက်သွားတယ်တဏှာနဲ့ကလုတ်တိုက်အမိုးမျိုးအာရတဲ့ကလုတ်တိုက်ဒီမရင်ဘာရင်ဒီမမှားပါဘလို့ကြောက်ရလဲခွင်းဒီလိုမလုတ်နဲ့တော့ဘွားလေးဘူးလေအော်အောင်းချင်ပေါင်းရတာသူ့ကိုပါဒီလိုလုတ်တာပေါ့ခွင်းလို့တယ်ဘုရားကိုရိုက်တဲ့ကြတာတော့မှဒီမလို့ဘလို့ကြောက်ရတာပေါ့မိုးပြေတာသတိရမှာဘယ်လိုလဲ။မအေးဒီမှာတော့ပါပါ။ဘုရားပါ။ဒီမှာတော့တော့ပါလေ။ဒါတော့အမရဲ့ဆရာဘုရားသိတတ်တာဘောရမဟာဒီဥသာလေးပဲ။သူဒီနေ့ရစာလေးတော့ဟောရခေါ်ကြတယ်။ဒီကတော့ကံဒီဒါသိကိုကုလောင်ကြီးကသိတတ်တယ်ဘုရားလို့။ဒီကတော့ကုညာတိဒီဝိတ္တာသာသိအမောဘုံဝိတ္တာနဲ့ဘလူတရတနာကြီးဘုရားကိုဖြစ်ပြီးတဲ့အကြောင်းရားလို့။ဒီကတော့ညောရတိဒါဝိတ္တာတနာရဲ့ဝိတ္တာတနာရောဖြစ်တဲ့ဒုက္ခတရားရဲ့ဖြစ်မှုရင်းညာမေတ္တာဆုံးဒီကဒုက္ခညောရဂါမိတိပြိမာမိဒါဒုက္ခချုပ်ချောင်းပြိတ္တာရင်းညာအချိန်ပေါင်းဆက်ညာလို့ဝိရတ္တာမျိုးကိုခေါ်ပါလေဓမ္မလေးသူဘောမဘုရားကြီးအနာကဘဝဆုံးကိုယ်ဝါဘုံနဲ့စိတ်ဓာတနာပြီးခဲ့တော့ဘုသောဒေါသပြီးခဲ့တော့ဘုသောနာဇေတနာဇေမာနာဇေကိပါလို့ဆိုတော့သူပြတ်တော်ပြတ်ပြောင်းကိုညုံပြဲလို့ပါလေသူပြတ်တော်ပြတ်ဟောတဲ့တရားတိုင်းတွေဒီတော့ပါပါလေဘာလေးမိတာထားပါလေနိုင်ပါရဲ့ဘောက်ကိုတော့မနဲ့တော့ပြန်ပါစီရံပြရလာတော့မှနိုင်ပါဘောက်ပေါ်ပြည့်ပြတော့ဆွတ်တော့ပါလို့ဒီမှာဘာရဲ့စီရံပြရင်ပါတော့မနိုင်ပါတော့စီရံပြရဆွတ်တယ်လို့ဘာပြောရအောင်ရှိပါဦးခွေဥပမာတစ်ခုနဲ့ပြောတာတော့ဆရာတရားကိုနားသိတယ်လို့အဲတော့ဒီတော့သုံးဒီပါလိုက်ကတော့သုံးဒီကပြောတရားရည်နာမယ်ဆိုတော့ပြန်ဆောင်ပြတရားကိုတော့နားသိပေါ်ပါလေအဲဘောလေးနာသိဒီပေါ်လားအာသာလုံးသာလုံးကံတိတိဤကရဏိယသာရိနာပစ္စေသာရိကာဝါရိနာအကောရိနာသိတော့စိတ်ကိနေပါအကောရိနာဒေါသအမျက်ကိုအကောရိနာသိတိကောကောရံဒေါသအမျက်ကိုအကောရိနာဒေါသကိုပေးမိစ္ဆာဖြင့်သလုံးပင်ဖြစ်တာလေသိတိအောင်နိုင်ရည်ဘာသာကရာဒီမှာကျန်လာတော့ဒေါသအတွက်ကိမိစ္ဆာနဲ့အောင်နိုင်ရည်သူများအောင်နိုင်လို့ပြောတာဟုတ်ပါဘူး
ကောရာစကိုရမှာတော့ဘုံမျိုးနဲ့ဒေါ်တော့အဲကောရီကဒေါ်တာပဲဖြစ်သတ္တဝါရှင်ရင်သိတဲ့ချက်ကမေတ္တာနဲ့ပါလေမေတ္တာကိုစားလို့ပြီးတော့ရှင်မင်းကြီးရဲ့ကိုယ်စိတ်ကိုပေါ်နေအောင်လုပ်ပါအဲကောရီကဒီကောရာအပ္ပါရူပါရူပြန်အပ္ပါရူကိုယ်ကိုယ်မူရာတော့မူရာကရိုက်နေတယ်ရိုက်တဲ့ကိုယ်ကိုယ်လုံးကိုသိမှုကိုအပ္ပါရူပါရူပြန်ဒီရင်သာကကိုယ်မူရာတော့မူရာရင်ကျေးခြင်းဖြင့်ကျေကိုပေါ့ပြောင်းတော့ပါအပါလုံးသာသီးဒီနေကရဏီယဓာရီနာကရဏီယဝန်လို့ရှိတဲ့မပေးချင်မပြိုက်ချင်ဘယ်လိုမျိုးပြိုက်ချင်တဲ့စိတ်ကိုဓာရီနာသိကဆုံးပြေနေတဲ့ကိုယ်စိတ်ကိုပေါ့ပြောင်းတော့ပါသစ္စေဓာရီကဝါရီနာအနိကဝါရီနာမဟုတ်မှန်ရိမေတယ်ရပြီပြောတဲ့စိတ်ကိုသစ္စေကအမှန်ကိုပြောခြင်းမိမိကိုမိမိအော်ရောဘာဒီရာလေးကိုစာလို့ဒီစာလေးရောပေါ့ဒီမှာတော့မသိဘူး။ဟုတ်ကဲ့ဆရာပြောတာမှန်ပါလား။ဘောဓာရင်ထဲမှာဖြစ်တယ်။ဘာဖြစ်ရပူတော်လိုက်တာ။ဩဒရာရင်ထဲမှာဖြစ်တာဖြစ်တယ်။နေရလိုက်တာ။ဘောဓာညာမှာသမဏပေါင်းကြီးဘုရားရင်ဖြစ်တာစာလို့ပြီးတော့ငါ့စိတ်ကိုငါအောင်နေလို့ပေါ့ပဲ။မကောင်းတဲ့ဘုံဘုံတော့စိတ်ဖြစ်နေတာသင်ကိုကြိုက်ပြီးတော့ဒီမိမဖြစ်တာအလားဖြစ်သွားမှာအေးတယ်လို့ပြီးတော့မကောင်းတဲ့ဘုံဘုံတွေလောက်ပြီးတယ်ဟုတ်ကဲ့တော့ဆင်းရဲတဲ့ညာပါလားဒီတန်းဟုတ်ကဲ့ဆွနလို့တော့ပေါ့သလုံးသားသားလည်းဒီမှာလို့တော့ပေါ့ဘယ်လိုဆိုတာဆုံးတဲ့ကောင်းနေအောင်လုပ်သွားနိုင်တာပဲတော့မကောင်းတဲ့ဘုံဘုံလုံးကိုစိတ်ကိုမကောင်းတဲ့အဖြစ်ဖြစ်ရင်ဒီဒီပေါ်နေရသည်ဒီရရှိကဘုံဘုံလုံးကိုစိတ်ကိုလည်းမကောင်းတာမှမဖြစ်ဘူးသစ္စေဓာရိကဝါရိနာအရိကဝါရိနာမဟုတ်ပါဘူးပြောရတဲ့အသက်ကသစ္စေကဟုတ်မှန်တော့ပြောရင်းနဲ့ငါစိတ်ကအောင်နေခဲ့တာပေါ့မဟုတ်ဘူးကပြောရလို့ဆိုတော့ဒီမှာတော့ပါလေဒီမှာမှာလာကြတဲ့သူတို့သူများရဲ့ခဲ့တဲ့ဘုရားရှင်တွေ့တယ်ရောက်ပါတော့ငါတရားနဲ့၄င်းနဲ့ညာရင်းတော့ဘုရားရှိတဲ့ဘုရားရှိရင်ကောင်းတယ်ဘုရားကိုမှရှိတဲ့အစ်ကိုပုံးနေဒါလေးကပဲဓမ္မာတိငါတိကအပြစ်လို့ယူသလားဝင်ခံတယ်ဒါအစ်စ်တွေကသံတော်စကားပဲသံတော်စကားဖြင့်၄င်းနဲ့ညာဆောင်တော်ဖြစ်ကိုအောင်မြော်လို့ဒီလိုကျူးလိုက်ရင်လက်ဆောင်ရပါလေသစ္စာလေးပေါ့ပြီအဲ့ဒီမှာပြည့်တာကတော့ရပါပြီပါလေဒီကလေးကျူးထားပါဘုရားကျေတော့ကြာဝဲတာနာသာသီနာဘုရင်တော့ဘယ်လာလဲပြောတော့ပြပါအလိုရောတော့တော့တရားလေးနာလို့ရဘူးတော့ပဲနော်နောက်အသာသီနာသိလို့ပြရနော်ဘုရားတော့လည်းငါကိုယူကြည့်သိရတော့နားလေးနားတော့ဒီရလေးမတော်လို့ငါကူနဲ့ကြံကြီးသွားတော့ခိုက်တယ်ဘယ်ရောက်သေးသေးပြောလို့လည်းတော့မရှိဘူးအရိယာရဟန်းသားလည်းတော့မရှိဘူးသာသာသိခွဲကလူမဖြစ်ဘူး။ဘုန်းကြီးရတာဖြစ်တာသာသာသိခွဲ။နော်သာသာသိခွဲကလူမဖြစ်ဘူး။အမိတ်တဲ့ကယုံကြည်မရှိဘူး။ဖားတဲ့ကမရှိဘူး။ပြန်ကြီးသွားပါယုံကြည်မထိုင်ဘူး။ဒီကထဲမှာတရားလို့နားလေတရားကိုပေါ့ပါတာညလို့ရ။နားပါတရားမလို့တရားမရဘူး။ဒါဟာတော့ပြန်ကြီးသွားပါပြည့်တယ်တရားတာရရတယ်။နားပါတရားကြီးပြန်ကြီးသွားဖို့ကံလေးသွားပါတို့ကျန်ပါလို့ကြာကြီးငါးပေါက်ပြီးတော့ဟောပေါ့ကြာကလေးငါးပေါက်ပြီးတော့ဟောကြာကလေးငါးပေါက်ဆိုစိတ်ကမဲမှားတယ်ဒီကဘယ်လိုမှရှိတယ်အာဒီကပြက်လို့တရားပြအောင်ဟောတယ်ပေါ့ကြာကြီးငါးပေါက်ထိုက်ပါတရားပြအခုဒီကဘာလို့ဟောတတ်တယ်ဦးလေးတရားသားရဲ့ညညညအောင်ဦးတော့ကောကဲကြီးထိုက်ထားဘူးတို့ကကြီးထိုက်တာမရှိဘူးဆိုတော့ဒုတိယကျမှာဒိဋ္ဌိလို့ပြောမားလို့ပြောတော့မမားပါနဲ့သူကသာဘူရာရှိတယ်သူကပိုးရူရာရှိတယ်သူများသားလည်းကြည့်လို့ဘူရာရှိတယ်လိင်ညာတော့ကရှိတယ်အရက်ဒီသာတော့သာဘူရာရှိတယ်မိုက်ရဲရဲချေဘူရာရှိတယ်ပြောရတဲ့အောင်မတက်အောင်ဘုံသလားဘူရာရှိတယ်မစိုးရိမ်ပါနဲ့ဒါခင်ဗျာအဲ့ဒါကံမရင်းမောပါတရားသာသာမသိဘူးစစ်သားရပြီးရင်အဲ့လွတ်ကံကြီးသွားတော့ခိုက်တယ်နော်ဒီကဘာဝတိကဘယ်လိုလားဒါလေကျုံပြောင်းတာတော့မနိုင်နေသူဒီပါဒီကကျုံယူတာဒီပါဘူးကံလုံးပြီးတာဒီပါဘူးစစ်သားရောင်းလိုက်တော့ဒီနေပေါင်းလားဒီပါလားဒီပါပါသူတော့တော့စစ်သားရောင်းနေမအောင်နိုင်ပေါင်းလားအောင်နိုင်ပါလားသူများအောင်လားသူ့ကိုသူရအောင်နိုင်တာဘုကိုအောင်နိုင်တာတော့ပြီးတော့ဘယ်လိုလဲဒီပါတော့လာပါဒီတော့ဆယ်ရောင်းတာပါဗျာနေတာဟောဒါကြီး
ဒီလိုပေါ့နော်ရပါတယ်ဒီနေ့ရပါပါအဲ့ဒါဒီနေ့ပါလို့ကောင်းပါပြီပါပြီတော့တော့ပါနေတော့ပါလို့ပြန်တော့ဒီကိစ္စလို့ပြန်တော့ပြီအဲအဲ့ဒါပေါ့ကလူကြီးချင်းရာလေးတော့ပါနေကောင်းပြီဘာမှမလုပ်တဲ့ကောင်းပါလို့ချင်းရာတရားရုံတော့ပြီးမမကြီးပြားလို့ကောင်းပြီပြီးဒီမောက်ချာလေးများတော့ပါကြည့်ချက်အပြည့်ပြန်ပါလေတရားကြီးလေဆိုတာဒီဘောကိုပြင်အောင်လုပ်တော့ပါနော်ဒီမှာဒီကိစ္စကတော့လည်းပါသွားတယ်။ကျွန်တော်ကိလေသာတော့ကိလေသာအရှိမပြင်းသွားတယ်။သူကိစ္စလို့ပဲပြန်တော့တယ်။ဘယ်လိုရှင်းလို့ပြောလဲ။နေရောတောင်းပေးတာ။နော်အဲ့လိုပြောတာ။အဲ့လိုဆိုတာကတော့တော့မသိဘူး။တရားရုံးကအမေရိကန်ရုံးလည်းပြောတာကျွန်တော်ရတော့နေတာ။ကောင်းသွားရောဝင်ရင်ကောင်းသွားတော့မှချလာချင်းကောင်းသွားလေလို့ချင်းဒီဘောက်ဆောင်ချအောင်လက်ချာချပါ။အဲ့ဒီဘောက်ဆောင်ချအောင်ကျွန်တော်တို့ပြောလို့မြောင်သူကြီးကတည်းကတင်းရည်ပြောင်းလို့ပြောလို့လေမြောင်မြောင်သူရင်သူမြောင်ကိုသူ့ကိုယ်ကိုပြောတော့မြောင်မြောင်အဲ့ဥသာကြီးဥထာဏသာမဏသာသာဦးတော်ကြီးမရှာအောင်လားချာအောင်ချာလို့ပြရတဲ့အရာအားရကသာမဏတော့ကဒီတိုးရောက်ရှိတော့အောင်လားတော့မှာမမဒီကသာမဏဝိညာဉ်ရဲ့အတွက်ကိုပြရတော့အောင်တော့အောင်လားတော့အောင်မှာဝိညာဉ်ရများရမယ်ထွက်ဝင်နေမှာအဲ့ဒီဘလို့လဲသွားလို့လဲပါဘလို့လဲပါဘလို့လဲပါတရားကြည့်ရတော့လောဘကကျိုးစီးပွားပုံပြီးတော့ပြည့်အောင်လားပြည့်အောင်ပြည့်အောင်ပါအဲ့လိုစီးပွားချတော့သွားပြီးတော့လောဘရဲ့ခန္ဓာရဲ့ကျိုးလို့ရလားမရဘူးမရဘူးကြီးလောဘကတော့ပြည့်တော့ပြီးမှဥပါဒိယတာတော့ပါเนาะပြီးပါပြီငါပြန်တော့ငါတော့ပါအပြင်မှာတရားကြည့်တယ်ကိုစီးပွားပြပါမယ်ကိုစီးပွားပြည့်တော့ဘာနဲ့တရားနာပါလဲအပေလေးကလွတ်တဲ့တက်တာရောက်မှာဒိဋ္ဌိကိနဲ့ဟောတော့စီးပွားလေးဘာမလို့ပြည့်တာတော့ပြည့်ရတော့ပါဒါကြောင့်တို့ရို့ဆရာကြီးငါဘာမထိုက်နာဝတိကဘလုံးပဲငါတိကတဲ့လူတရားမှန်တာမရနိုင်ဘူးအာမေနဲ့နာနာနဲ့နာရက်တော့လာလို့တရားဝဲမလိုက်ဘူးဘလုံးနဲ့အပါလေးနာတော့ဒီလိုမကြတယ်ဒီကြီးလေးနာတော့ဘူးရင်တိုင်လေးကြီးအပြင်းကြီးနေနာတော့ကြားပါရတော့ရခုံးကြောက်ဘူးနော်အဲ့ဒါပြတ်တော်ပြတ်တရားဒိညာလေးဘုံမှန်တော့တဲ့အပါလေးနာနာလို့ရတယ်လို့ဒီပါပြီသူတော့တော့ဒါဘောပြန်လုပ်ပါလေတက်ဆော်ဆော်ရှင်းနေတော့ဗျာတတိယတိပါလိရဟန်းချီအောင်တတိယကိုပြေးပါတတိယကိုလည်းဆုံးလို့ပြေးရသည်အဲ့လိုပြတ်တော့ကျောင်းဆောင်တော်ဆက်ဆောင်ရလက်ခံအဲ့လိုနဲ့ရဟန်းသမားကြီးကြားတော့ရဟန်းသမားဆိုရင်အောက်ရှင်ရပြီလားဘုခုလေးတရားရှိတယ်ရတော့ဘုရားကတရားကိုသမဏေကိုပြီးရောငယ်သူချင်းဦးသိငယ်ချင်းပြောတယ်ဟာဘုရားဒီမှာသိတာတော့လေဒီလိုလေးဒီရင်တော့ဒီမှာပါရဲ့လို့ကြားဦးလားမမြင်ဘူးသူတို့ရေလေသို့သောအားတော်ပါဗျာတွေ့မှုလားအောင်မလေးများရဲ့ရဲ့ဆက်ဆက်ပါလားဉာဏ်ဉာဏ်တို့ပြောတာဒါလည်းလို့လဲဘုန်းကြီးကပြောတာဟုတ်ပါဟုတ်တယ်မလားသတိဉာဏ်လေးတော့ပြောတာပဲပြတော့မတင်ရဲ့ပေါ့ဟုတ်တယ်မလားသူကောင်းအောင်လုပ်တာဘုရားကဆောက်ကြည့်ပေါ့အေးဒါဒီလိုလေးရှိတာအတိတ်ကလားဒီပါလေးဒါလည်းရောက်ရောက်ဆိုရတယ်တော့ရောက်နေတာပေါ့ဟုတ်ပါတော့တော့ရောက်နေဘုန်းကြီးကအသက်လေးသေးရောငါကဒီကိုပြောင်းတာပြောင်းလာပြီဒါဘုရားရလေသုံးရောင်းလာပြီခေါ်တာသတိသတိရားသတိသတိရုပ်ကတော့ရောသောင်းပါရဲ့စစ်သာပြောင်းအောင်ခိုင်းမှာပါသတိဒါမျိုးသူရောရောင်းနေကြောစဉ်းစားနေဘုသူလူပဏာလူလူသူကကိလာရှိလူလူကြောင်းတော်ကြီးတော့ဘုန်းကြီးဘုန်းကြီးဘာဒီမှာဖြစ်နေတာတရားရတယ်ဒီတိုင်းသူရောရောင်းနေသတိသတိသူကလည်းတရားရကိလာရှိလူလူသူ့လူတွေပဲပုံပြီးရတာလူလူကြောင်းတော်ကြီးဟောလက်ကိုညှိမာရီတရားပါယုံယုံဒီရှာလေးလာပြီးမှသိကြပါဘုရားကဆိုရင်အစလို့ပြောပြန်ပြန်ပါအောင်ဒါလို့ဒီကကြောင့်တော့ရောင်းနေတဲ့ဘုန်းကြီးရောက်လာတယ်ရောက်လာတဲ့ကျတော့ဘာလို့ကြည့်ရဘူးတဲ့လေးတဲ့ကျုံတော့ဘာလို့ဒီတော့ကြားရဘာလို့ရလဲသိကြောအသိဖတ်လဲအဲ့လိုဆိုရင်ခါကြတော့သုံးသားကြောက်ရတယ်ဒီပါလေးကိုဘွာတင်လိုက်ပြီဒီရောက်နေပြီရောက်တာဟာဘုရောသိကြည့်ဒီပါလာဒီရောက်နေရင်တော့မြင်ဘူးအာဘတ်တော်ကပြရားတော်ဆိုတဲ့သတိတွေကြိုးရင်အာဘိညိမင်းသားကြီးပါဒီကနေကတော်တော်ကုန်နေလေတော့ကျွန်တော်တို့သတိမာတော့ဖတ်နိုင်ဘူးဘုရားရောင်းနေတာဟုတ်တော့မြတ်စွာဘုရားကြီးကြွားခိုင်းတော့သိမှာဝါးနေလိုက်တော့သတိမာရဲ့အလောက်ကိုမြင်ရတယ်ဟာအယံသားပါလေသူပြောနေတော့လက်လို့ပြီးတော့နေတော့သူတော်ရောင်းဘုရားကြီးဥပါမှာကြားရတာကိုတော်တော့အေဒီကြီးသိက္ခာကြီးနေတာဘုရားမေတ္တာလို့ကနော်အေဒီကြီးသိက္ခာကြီးကနေတာဘယ်ကမိဘရောက်တာပြောနေရတော့ကိုယ်တော်ကဆက်ပါရသတိနဲ့သတိပြန်နေရအောင်ပြောရမလားဆက်လို့သတိပဲ။နော်။အဲ့လိုပြောတော့ဆက်နေလို့မပြောဘူးပေါ့။ပြောတာကများလာတော့သူပါဖြစ်တာ
တော့ပြန်သွားနေလို့တိတ်ကစားဖြစ်ပါလေ။အဲ့ဒါနဲ့လူသာနာသူတိမောင်ညီရဲစိတ်ကိုသူတော်ရောက်ကိုရှိဖို့မသိလို့များတော့ဘူး။ဘယ်လိုတော့ဘေးဘုရောအဲ့ဒါကဒီမှာပြောတာ။ဘယ်ဒီတော့ပါတော့ဒီတော့ဘာတော့မရိသေးတဲ့တော့ဆိုတော့ဆက်တော့ပါရှိနေပြီ။ဒီရအောင်ရှိပြီပေါ့နော်။26ကောင်ထားလို့26ပါပဲရှိပါလိမ့်။အဲ့ဒါနဲ့ဒီကတော့ဒီလိုဒီကနဲ့ဆက်တော့ပါရှိနေပြီ။ဘုရောဘာတဲ့ကဒီတော့လည်းကြောက်သေးဘူးလား။ကိုယ်လိုပါတော့သူများကြတော့ပြောပြီးတော့ခုကြတော့ကြွရည်နေကုန်လားနေနေနေကုန်လားဘောပါဘူးကိုတော့ဘာလဲနေနေကြိုးပြီးတော့ပြေးနေတာလို့ဒီပါဘူးပြီးတော့တရားဟောနေတော့ပါတရားကြီးရဲ့တရားကြီးပေါ့နော်ဆက်လို့လည်းဟာတော့ဘာလို့လဲနေခဲ့တော့သူ့နဲ့ကပြေကုန်လို့ကိုတော့ကြီးကတော့ရောအပေါ်မှိတာကိုတော့လည်းကြာပြီကိုတော့ဘာကြီးလုံးနဲ့အဲ့ပါဒီမှာတရားဟောမှာကြွားရှင်းပါကြွားပြီခရီးကဲမနော်တပိတ်ဘူးပါသင်္ဃဝယောမြေတော်ကြီးချာကြွရဲလမ်းနေတယ်ဟုတ်လား။ဒါဘောရင်ဒီနာပြည့်ကျရာပြည့်ကျအားလုံးပြည့်ပြီးတော့ကဲ။ဒီဝဲနေပါဘော။နော်။အဲ့လိုလေကြွတယ်ဒီမှာရောတော့တကယ်ကြီးရောဒီဘောင်းဘုံတွေထိုင်။အဲ့ဒီမှာကျွန်မလေးကခြေကားလုံးဒီမှာလေးနေမကောင်းလို့ခြေကမနာတော့ပြီးရင်ခေမပေါ်ထွက်လာပြီးတော့တော့ဆုတ်ကပ်ပါလိမ့်မယ်။တရားနာပါလိမ့်မယ်။အဲ့လိုဒီပေါ့အဲ့လိုဒီပြောဆိုပြီးအဲ့ဒီအင်းရောက်လို့ပြောကိုရီးယားတိုင်းအဲ့ကျောင်းမလေးကလာပြီးတော့ဘောတယ်ကြီးလာကဲနေလည်းကြီးလာခင်းသာချတယ်တော့မျိုးလုံးပြန်ကြည့်အာတော်တော့ပါလားဒီပါတော့ဒီကောင်းပါလိမ့်မယ်ဆိုပြီးတော့ဟုတ်တွေ့ရတွေ့ရအဲ့ဒီရောက်နေကုန်ပြီကိုစေကိုစေအခုလာဒီဒီမှာအာကိုရီးယားကဲဒီမှာဘာလို့အဲ့ကိုရီးယားကျောင်းမှာအသာလေးတော့ပါအိန္ဒိယလေးတော့ပါဟိုကတော့ချင်သွားလိမ့်မယ်နော်အဲ့ဒီရပြဟောဟောသင်္ခါရကျောင်းပါတော့ဘယ်လိုလဲပြီးပြီပါများလို့ဘယ်လိုများလဲလူသာနာစိတ်ကတွေးကြည့်နေပါဘူးသင်္ခါရနာဒီပါကျောင်းကလာတော့ဒုက္ခနာလီဒုတော်ရောဘုန်းကြီးဥပါဒ်ရှိခဲ့မှာဖြစ်ပြီးပါဘူးဒုက္ခလေးပါလိဒီလိုက်နဲ့ခဏပါလေခဏဖြစ်ပြီးပါဘူးဟောဘုန်းကြီးတို့တော့တော့သက်ဘုရားသိက္ခာလူတွေကကျောင်းပါလေအသိနဲ့မြင်တဲ့တိုက်အဲဒီမှာရေတယ်လို့ဒီနေ့ကလည်းအောင်ဖြစ်ဘယ်တော့လာကောလေးအောင်ပေါ်လာအားဝရသာတော့သူကပေါင်းဘုရားဟုတ်တယ်ကသူကပါလားဘုလိုဘုလိုအဲ့ဒါပြီးပါလားဘာတော်ကြီးရဲ့အတန်လေးကအဲ့ဒါကျော်ပါပြီးတော့လာလိမ့်မယ်ပါလေဦးအဲ့ဒါကဘုလိုဘေးလို့ညောင်းတော့ဘေးနောက်ပြောဆက်တော့အာဘုလားဘုလိုဘုအဲ့ဒါပြီးပါလားဘာတော်ကြီးရဲ့သူကပြီးတော့ပြီးပါဘာဘောကကျော်ပါလေကိုယ်ရည်ပြောတော့ဒီညရနေတာစက်ပြောင်းလို့ကိုရည်ဒီညတော့မရတော့ဘာလဲခဏပြီးတော့ဒီမှာသုတ္တန်ကြီးတော့တော့မလေးရဘူးရှင်နေဘူးဒီမောဘူးလေတရားဝင်တော့စာနေလူလူထွက်လာတော့ထွက်လာတယ်တော့ခေတ်ကိုရည်ကပြီးပါပဲကြည့်ဒီကြည့်ဟာကျောင်းဝင်နေတဲ့ရှားပြီပါလားပြီးလိမ့်ကြတဲ့ခိုင်းဘယ်တော့ပြတော့မလို့ပြီးပြီရဲ့အမေမပြေမစင်းရတော့သဘာဝရာသီရဲ့ကျော်ကျော်ကျော်ပဲအသာမတော်ဘူးဖြစ်နေတာတော့ဖြစ်နေပါလေအဲ့ဒီလိုဒီဒီပြောကိုရိုးကိုရိုးဒီပြောဘဝရမိုင်းနေတော့သူဖြစ်နေဦးမယ်အဲ့ဒါတော့တော့မနော်ကိုရိုးရဲ့တော်ရပြန်တိုင်းရောဟုတ်ပြီဖြစ်နေဦးမယ်အဲ့တော့ပြန်တော်ရတိုင်းရရှိတာပေါ့အခုခေတ်ကျတော့တိုင်းနေအောင်ရှိအောင်ဘူးနော်ဘိုးလေးကြည့်အာဒီအောင်ဘယ်လိုလဲအဲ့ဒါကလည်းသုံးပြီးသားတော့ဆီနီမာလည်းပဲဒီဒီမာရဲ့ဘူဘီဝဲအားရပါဆီနီမာဖန်ဒီခေါ်တဲ့စိတ်ထဲကိုကွက်တယ်စိတ်ကိုယူတဲ့စိတ်ကြီးကိုကွက်တယ်ဒီဒီမာရဲ့အားကိုကိုယ်ကတော့ပါလို့ဖြတ်ခါဖြတ်ခါယူတဲ့ဒီဒီကိုကွက်ပြီးသားတန်ခါလေးလေးပြီးအခုရားနေတယ်နောက်ဦးမေလို့ပြောတော့ဗိကြလေးလေးပြီးအခန်းကြီးသုံးပြီးဘုရားတစ်ခေတ်ဘုရားကြီးဒီမာလာစိတ်ရဲ့ပြိုင်ပိုင်းရပါဘုရားဘုရားရောလာရတီဒီရဲ့ဘုရားတစ်ခေတ်ကတော့တော့များလာတော့ခဲစိတ်ကစိတ်ကဥပါရဏဖြစ်နေဟောစိတ်ကရဖြစ်နေဝိညာဏအဲဝိညာဉ်ကဥရှိတဲ့စိတ်ကသူစိတ်ဒီပါရဲ့အာယုံကတောင်းတယ်ဘုရားရောလာတယ်တိုက်ခံတော့သူ့ပါပြီသူအာယုံနဲ့ပတ်သက်တဲ့ခံစားမှုသူ
ရဟန်းကြီးတော်တော်နဲ့ခုအပါကျင်းမှာသတ်ပါတဲ့ကခံစားလို့ရစိတ်ဝိတာပေါ်နေဒီအာယုကိုပြန်ရရင်တော်နေတယ်လို့ဖြစ်ပြီးတော့သီးပါရဲ့အာယုကိုသတ်ပါတဲ့ကပုံပေါ်ပြီးတော့ယူခဲ့ပါလေစိတ်ထဲကပေါ်လာတဲ့သီးပါရဲ့ခန္ဓာကိုဒါသီးလေးပါပဲယူပါတယ်သိပြီယူပြီးတော့စိတ်ကယူရတဲ့ခန္ဓာနဲ့ပတ်သက်တဲ့သံဃာလေးလေးကြီးဘုရားသားတွေဟုတ်ပြီကြီးဟုတ်ဘုရားလားဘုရားနဲ့ဘုရားသားတို့သိရမှာပြုပြင်းကြီးပေါ်ပေါ်ကြီးခန္ဓာအစ်စ်တွေဖြစ်ပေါ်လာအဲ့ခန္ဓာတော့တက်တာရပေါ်လေအဲ့ဒါဘုရားရတဲ့ခန္ဓာပေါ်လေစိတ်ကပြုနေလို့ဖြစ်တာပြုနေတာသင်္ခါရနော်စိတ်ကဟုတ်တယ်ဘဝိတာဦးကြီးနဲ့စိတ်ကပြုနေတယ်ပြုနေတော့ခန္ဓာသီးပါးနဲ့ပြည့်ခန္ဓာလေးဘုရားသားအစ်စ်တွေနဲ့တကယ်ကျော်တိုက်ပိုင်းနဲ့ခန္ဓာကိုကျဲသွားတယ်ဘုရားကဘဘုရားနဲ့အင်းရထွက်လာတယ်သဘာဝတိုက်တိုင်းနဲ့သဘာဝဒုက္ခဒီကဥပါရဏေခက်ခါကပေါ်တဲ့ခန္ဓာအသိပြုနေတယ်အာအာဝါဘုံလိုနဲ့မြင်တော့ကသဘာဝဝိညာဉ်ဒီကခက်ခါပေါ်တဲ့ကိစ္စကဥပါရဏေမြင်တော့ဒီကရုပ်ကမလို့အာဘောတရားနဲ့ခေါ်တဲ့ရောအရှိကိစ္စနာနဲ့လုံးဝမဟုတ်ဘူးဝိညာဉ်ကအာဝါဝိညာဉ်တို့ယဟန်ကြီးတော်တော်ကြီးရဲ့ကိုယ်ပါတဲ့စိတ်ကိုအမြဲတည်းမှမတတ်ဘူးတိုက်ပိုင်းကိုပေါ်လာတဲ့ဘုံလိုနဲ့အာဝါနဲ့တိုက်တဲ့အာလောကနဲ့ဒုက္ခတွေမတတ်ဘူးဟုတ်ကဲ့မနာတော့ပါဘုံယူရတော့သာဘုရားညာစီရိုက်ဘလောက်ညာသာလုံးစီစီရဲ့ဘလောက်ပါခါရစ်ကတိုက်ကအစိတ်ကပြုပြီးလို့ပေါ်လာတဲ့ခန္ဓာဘဝနေရုပ်သက်သာရဒုက္ခသစ္စာဖွဲ့အရဟံဥပ္ပယောသတ်ရသူစိတ်ကပြုပြီးခေါ်ထွက်လိုက်တဲ့ခန္ဓာသူရင်းရဲ့တေပါပိဿဘဝတဲ့လေဝါတဏ္ဍာပိဿဘဝတဲ့လေဝါကျဲသွားတော်ဒီကနာပါလို့ကြည့်ရအောင်။နှလုံးမှာပါတယ်။ပြုစိတ်ကသူခေါ်ယူနေတော့သာလား။ဘုရားတင်ရဲ့ဘောင်ညာသာလို့ရဲ့။အဝိဇ္ဇာပုံနဲ့စိတ်ရဲ့သူ့လိုစိတ်ကနှလုံးမှာပါ။မတော်ပြီးပါရင်အာယုကြီးဘုရားမိသားတဏှာလေးကခန္ဓာလေးသက်သာကဖြစ်လာပါလေ။အဲ့ခန္ဓာကိုပြီးတော့တဏှာပေါ်ပါလေ။တဏှာကဘုခန္ဓာကိုရရင်လို့သက်သာသက်သာနှလုံးသွင်းခံစားရတယ်။တဏှာကြီးသဘာဝဝင်အောင်မဆွေးဘူး။စိတ်ကခေါ်တဲ့လိုက်အာဘောဝိညာဏဆိုရင်ဝိညာဏမျိုးအာယုံတော့လိုက်အသိဉာဏ်နဲ့ကအာယုံချုပ်ပါနဲ့ဒါကြောင့်တိုက်လိုက်တဲ့သဘောဝိညာဏနေရာလေးဒီကားလေးဒီလိုလေးရုပ်လေးဒီပုံလေးဒီသဘောဝရူယောသာလာဆိုရင်ဘုသာရိယဝိလိုက်ပြီးပြီးရဲ့ဒီဘောင်များသာလို့ဒီဒီပိုင်းအာလုံးတစ်ခါလေးဒီဘုသာတိဝိတ္တိခန္ဓာစိတ်တော့ဒီမှာတော့ဘုသာမရေရသည်ဒီကမှာဘုသာလေးတည်သည်ခန္ဓာတိကျတာအာဘောတရားရောက်ပြောင်းအာဘောဝေဒနာအဲ့ဒီဝေဒနာကတိုက်ဆက်ကကနှလုံးသွင်းဒီလိုပဲဘာဝတိကဒီဝတိကဖြစ်သွားဆရာကြီးကမမပြေဘူးဒီရောက်တာဒီကပဲအခုလည်းမှဒီကပြီးအပြင်မှာတော့ရောက်နေတဲ့ပြေလုံးစင်သာသုံးတယ်စိတ်ကခံရတာတော့အရှိတိပြီးတိုက်ပြီးအပြင်ကတော့လည်းဒီရောက်အခင်နေဘူးအပြင်ကသာဒီကကတ်ရှိထားတယ်ပေါ်ရောက်ပေါ်ရောက်ကတ်ရှိမင်းတွေမင်းတွေမင်းတွေကြားလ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 ေမင်းနာဖြစ်တဲ့ဒီသက်ရမှာမဟုတ်ဘူးတိုက်ခဲ့လို့ဒီအစင်းလည်းမပြေဘူးနော်ဒီစီလည်းမပြေဘူးသူတို့တိုက်ခဲ့လို့ဘာလဲဒီစီလည်းမပြေဘူးခါတော့လည်းမပြေဘူးဖြစ်တဲ့ငါမဟုတ်လို့ရှုထားတယ်မရတော့ဘူးဘုရားကခံနေတဲ့ခန္ဓာကသူရဟန်းကြီးကိုတတ်တယ်အဲ့ဒါမျိုးတော့ဒါကိုပြောနေတာပြိဿလုံးကတည်းကအပြင်မှာသဝိုင်းနေနေတာမဟုတ်ဘူးကိုအတွင်းပိုင်းထဲမှာပေါ်ရင်းသာရင်မိရင်းခိုင်းရင်ဒဲနေရအဲ့ဒါကိုလဲ့လို့နေတာကိုမလဲ့ဘယ်ဘူးအစိတ်ကိုလဲ့ကိုပုံယူထဲလို့ရောက်လာယူမထဲမရောက်ဘူးတရားအရုပ်တယ်ဆိုတော့အဲ့အစိတ်ကိုကိုထဲယူထဲလို့အဲ့ခါကလည်းခန္ဓာဖြစ်ကြောင်းနှလုံးသွင်းနေဒေရလာအဲ့ဒါတရားအလုံးသာလို့ပြောတာအင်္ဂလွယ်ကတော့အင်္ဂလဆက်တာတော့တောင်းတယ်တရားဒီနမှာလို့ဥပဖြစ်အတိအရောရဲ့သဘာဝရေရရပြားရဖို့လက်ရည်ချင်းရုံရည်ချင်းဘာဘာလေးဘာလေးဟာရည်ချင်းလို့ချင်းငါဝတိကဘယ်တော့လဲအရင်ကရနာသဘုလို့ဆိုဘာသာရိပါဒါရှိချင်းရောက်ရောက်ဟောက်ရောက်ရောက်ဘောမချောင်းရည်ရက်ဒီချာနော်အဲ့လိုကြည့်ပြီးတော့ဘုရားဘုရားတိထားဘေးပါ့ဘိုးဘရနိုင်မှာဒီရက်မြေချာလည်းဆိုသာဘောလေးနေလေလာပြီးဖဲ့နေချက်တော့ဗျာဆိုပြီးတော့ဒီကနေ့ဆုံးဒီကနေ့ရောဒီလိုဘာပြောပါလဲချက်တော့ဒီလိုလူကနေဆုံးစားပြီးတော့တ
ေမှာလောကအင်းရောလောကငင်းရောဘောကငင်းရောဒီမှာလေလူစားနာကနာကဖတ်တယ်ထားတဲ့ဒုက္ခရကနာဒုက္ခလွတ်အောင်ရှင်ရဲ့သလုံးသိကျတော့နိုင်ရပါသေးတယ်။ဒီဆုံးဒီလည်းတော့ဥရပါလေရှင်ရဲ့ဘူရင်ကျူရတဲ့ဒီမောင်းရတယ်။ဒီလိုဒီမောင်းလို့စောစီးတက်လာပြီးတော့ဘလို့ဒီလိုနိုင်ရဒီတော့မဟုတ်ဘူးလို့ပါ။စောစီးလိုပဲဒီတော့ဝင်ပြီးတော့သူလည်းရောရှင်ရဲ့ဒီရှင်ရဲ့သိတဲ့နေရာကိုလောကဘူးကြီးအပေါ်နေပါသေးတယ်။ရှင်ရဲ့လည်းမြင့်တဲ့ဒီရပါလေပညာကိုကျွန်တော်တွေသိမှပြည့်လာတော့ဖြစ်တဲ့ဒုက္ခဒုက္ခတွေဆန်းတော့ခံစားရပါလေခင်ဗျာ။ဘာရောသစ္စာတရားကိုပြောလို့ဒီလိုက်။ညာတော့အဲ့ဒါသစ္စာတရားကတော့သူကကြောင်းတော်ရရဲ့ခေါင်းပေါ်နေပေါ်ပေါ်။သစ္စာတရားတော့ကြီးတရားကြီး။နော်။အဲ့တော့ဒီကဘာလို့ပြောင်းသွား။ဘုလိုကျွားတယ်ဘုရားနာမလိုက်။သတိကိုပိုက်။သိကောင်းပြီ။ကျွားကျွားတယ်နန်းတယ်ချားတယ်ပြီးတယ်။နော်။ဒီနေ့တိုင်းနိုင်ငံသိကြီးရှိနေပါလေ။ဒါကမှမနိုင်တော့ရတော့ပုံမှန်ကြောက်တဲ့ခင်ဗျာဒီမှာတော့ဒီရတဲ့ပြိတ္တိကြောက်အသားလည်းလုံးနဲ့ကြည့်ရဟန္တာတော်ကြောင့်ဘုရင်ပါသတိပါလေတရားဟောပြီးတော့သတိပိုက်ပြီးတော့ဒီရကြောက်ပါလေမြတ်မြတ်ကြလုံးနဲ့ကြည့်တို့တော်တော်ကြီးရဲ့ကိုယ်ပါရဲ့စိတ်ထဲမှာအပြင်းမှားခံရလို့စိတ်ရဲ့အတွင်းမှာတို့ဘုရားပိုင်ဘုရားရမှာဖိုင်းတို့ကိုယ်ကြိုက်ပြီးတော့စွဲထည့်ပါလေသတိပါလေသူရဲ့ဘုရားရတော်ဖြစ်တဲ့ဘုရားရတဲ့ခန္ဓာသေဆုံးတော်သွားတာဝန်လေးတော့ပါတော့ပါပြီခန္ဓာကိုလေးတယ်ခန္ဓာကိုလေးတယ်ဆိုတာအမြတ်ခန္ဓာပြောတာဟုတ်ဘူးအဲ့ဥပါဒါကပြည့်ကိုဖိုင်းသိပိုက်ရတယ်ဥပါဒါနဲ့ခန္ဓာဝုံးသိပါလေတော့ဘုရားကဘာလို့ခွဲပါအောင်နဲ့ခန္ဓာကတရားဆိုတာလေမိတို့ဒုက္ခပြည့်တာခွဲပါအောင်နဲ့ခန္ဓာဒေါ်တော်ဘုံတို့ဒေါ်တော်ဘုံတို့တောင်းလာမှာပြောတယ်ဒေါ်တော်ဘုံဒေါ်တော်ဘုံတို့ခန္ဓာကိုလေအမြတ်လူဒိငါရှောက်ကရိုက်တယ်ကျောက်တော့ပါလေကြာတောက်ပြန်ပြီကျောက်ပါဝင်တတ်ပါမယ်ဒါကခဏောက်တည်းထဲမှာတော့ခဏောက်တိရိကာရောဖြစ်တဲ့ဖြစ်တဲ့ရုပ်နာကျောက်ဝင်တတ်လို့မရဘူးခဏောက်အလိုနဲ့ပြုချင်းကျဲမှညက်သွားဘာခံရလဲခွေးမဟုတ်ပဲခံတာလူရဲ့စိတ်ကိုမြောက်တာမြဲရောက်ကြပြီးမှလားဥပါဒါကယူဆွဲထားတယ်ဥပါဒါနဲ့ခံတာလားအေးဥပါဒါကအဲ့ခါကဒီညာခွေးဟောလို့ရညာဘယ်လိုလုပ်စေမလဲဘယ်လိုလုပ်စေမလဲငါဘွေးရတော့ရှိပြီလိုက်ဆွဲဘူးလားဆွဲနေတော့ဘွေးရအတင်းလိုက်မဟောရဘူးလားဟောရအပြင်းမာလားစိတ်ရဲ့အတွင်းပိုင်းမှာကြီးရောအပြင်းကခွေးတဲ့ဆိုးလားဆိုးလားစင်နာတော့အတင်းလိုက်ဆွဲနေတော့ဘွေးတော့ဇွတ်လိုက်ဟောရအပြင်းမာလားဥစ္စာတန်ကြောင့်ဖြစ်တဲ့ခန္ဓာဟုတ်လားပြီးတော့ရလားနောက်ကဲရောရနောက်ကလာဝင်နေရေဒီယိုကြည့်တာနောက်ဒါမဲ့ခန္ဓာပြုလာရင်ဘုံလေးကြီးရောဖြည့်ရတော့သေအောင်သာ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 အဲ့ဒါတော့ဒုက္ခသစ္စာလို့ခေါ်တယ်အမြဲရှိဘူးကိုယူထဲမှာရောက်ပါတယ်မျိုးအေးဒီအားလို့လားနားရရမယ်ဒါသွားရရင်ဉာဏ်ရရမယ်ရောက်ဒါရတဲ့သွားသိခဲ့ပါဦးလို့အသေးကမပြီးပါဘူးပြောလိုက်ပါစင်တိုင်းစင်တိုင်းပြောပါအဲ့တော့တို့တော်ရောင်းရဲ့ပုံစံကများသေးပါဘူး။တိုက်တိုင်ပေါ်လာတဲ့အခါကူဥပါဒါကဟောဘုံပြောတဲ့အခါအင်မတန်နော်တကယ်တော့ဘယ်လိုဆိုလဲပေါ်ပြလာလိုက်ဘုံတီတီရဲ့ဆိုရယ်ဥပါဒါနဲ့လုံးကလေးရဲ့ခန္ဓာပါခန္ဓာရဲ့ဥပါဒါနဲ့ခန္ဓာဘာလို့ပြောရပါခန္ဓာမြဲရှိတဲ့ကြာလားအမြဲမရှိတဲ့ကြာလားအဲ့တော့ရှိနေပြီးတော့ဥပါဒါနဲ့ယူတဲ့တော့မှရောက်တော့တော့ရောက်လာတာဟုတ်ပါဘူးဘုရားကလည်းလောကသစ္စာကြီးသူတော်တော်ရဲ့ဟာဥပါဒါရဲ့အမြဲရှိတာလားကိုယ်ယူတဲ့မှာသူယူတဲ့မှာရောက်လာတာရောက်လာတာယူမတဲ့ရင်ရောက်ပါမလားတော့တဲ့တဲ့သီးမှာဘုံယူတဲ့အာရုံဘောကဘုံလားပေါ့လားဟုတ်ပါဘူးတော့တိုက်တယ်ကဘောကခံစားရဘောကဒီအာရုံနဲ့ပတ်သက်တဲ့ခံစားရတဲ့အသက်ရှင်အောင်လို့ဒီစိတ်ပါတနာဖြစ်တယ်အလိုတနာအဖြစ်ပြလို့မလို့ဆိုတော့ဥပါဒေခန္ဓာပုံပဲဒီခန္ဓာကောဝင်လေးတာတော့တတ်ခဲ့တဲ့ကြားပါလားဟောတော့ရောက်ပြီတတ်ခဲ့နောက်ဘာလဲလူသားကလည်းသုံးပါပဲဓမ္မအောင်ပေါ်လာသူ့အာရုံသူ့ကြောင့်လာပါတယ်ဒီအောင်ပေါ်လာကြောင့်တော့ပေါ်လာသူ့အာရုံနဲ့ပတ်သက်ခံစားရတယ်ငါတတ်တာကရရပြီးတော့နှလုံးသွင်းနေကြာမလို့အလိုသားကတော့ပထမပြပါလေစိတ်ကပရိကတ်ပုံကစိတ်ရသွားသူရိုးရိုးစိတ်ကိုကြီးသောနေနေပြီဒီရောရစိတ်ဟာဘုတနာဖြစ်နေတာတနာဖြစ်နေတာတနာဖြစ်နေပါဗျာ။ဘောင်းဒီတနာဒီပြေရောက်ကြပြီးတော့ဖြစ်လာလား။ကိုယ်စိတ်ကခံနေရတဲ့ခန္ဓာဖြစ်တာ။ကိုယ်စိတ်ကခံနေရတဲ့ခန္ဓာဖြစ်လာပါဗျာ။အဲ့ကိုယ်စိတ်ကခံနေရတဲ့ခန္ဓာရောရောရစိတ်ကမှ
ာဖြစ်နေသလားအဖြစ်ကင်းနေတာဖြစ်နေပါဗျာ။ဒါတော့ယောဂတိအမိစ္ဆာဘုရားတဲ့လဲနေတာလားယက်နေတာ။ယက်နေတာပါဗျာ။ဒါဆိုမိစ္ဆာဘုရားဒီသူလားသာလားဒုက္ခဒုက္ခပါဗျာ။ဒါဆိုမိစ္ဆာဘုရားတဲ့လဲနေဘူးဆိုတော့ယောဂတိဒီဒုက္ခနဲ့နေတာလားဒုက္ခထုတ်ပါတဲ့နေတာ။ဒုက္ခထုတ်ပါတဲ့နေတာပါဗျာ။စိတ်ဒီကူလောင်နေတာအခုလွတ်နေတာ။အခုလွတ်နေတာပါဗျာ။ဒီလိုကောင်းတာမှန်ပါတယ်ဗျာဒီလိုကောင်းတာမှန်ပါတယ်ဗျာဒီလိုလည်းကောင်းဒီလိုလည်းကောင်းဒုက္ခရောက်တာသိမ့်မှန်ပြီဘုရားရှင်ဒီလိုကောင်းပြီးဒီလိုကောင်းပြီးဒီလိုကောင်းလို့သဘောရှိတာလည်းနိဗ္ဗာန်กว่าဒီလိုသားတဲ့ပြင်နိုင်ပါလေစိတ်ဒီခွက်လုံးကကကိုယ်ထည့်တာရပါလေယူမထည့်ရင်မရပါဘူးခွက်ပြီးတော့စိတ်ဒီကုသနာလောကနဲ့လုံးနေတော့ကုသနာလောကဖြစ်ခဲ့ပါလေကုသနာလောကလွတ်တဲ့ကုသနာလောကဖြစ်တဲ့အခုလွတ်တဲ့ချက်ပါဘူးခန္ဓာပါလေအဲ့ဒါဒီတရားချမ်းသာဖြစ်ပါသာရိကကိုယ်တိုင်ဖြစ်နေရပါဒီကဲလို့စိတ်မှာတဏှာဖြစ်နေချမ်းသာကိုမြင်ရချမ်းသာခံစားပြီးတော့ဘဝကိုစုံစမ်းမှုစိတ်ကိုမြင်အဲ့ချက်ကြရတော့ဘဝကိုမေတ္တာတရားဖြင့်ကရုဏာတရားဖြင့်မုရိကတရားဖြင့်တော့ဘဝကိုအလားတူနေရတဲ့သူတော်ကောင်းကြီးကြည်ကြပါစေလို့သာရတွင်အရေးပြုတဲ့ကုသိုလ်ကောင်းကြီးကိုဘာပါဘုရားတော်တော်ကရပါစေလို့သာနာပြုအမြတ်တမ်းပြုရအောင်အားလုံးလိုက်တော့ပါ이라니 동양